ါ်မှာအခြေခံပြီးတော့အဲဒီဆွေးနွေးမှုတွေကိုပေါ့နော်ဒီဟာမိတ်ဆွေတို့ကိုပြန်ပြီးတော့အဲမျှဝေဖို့ဒါလေးကိုဆရာကြီးကညွှန်ကြားထားတာနော်ဒါပေမဲ့ဒီဟာမိတ်ဆွေအနေနဲ့တခြားသောဆွေးနွေးမှုများကိုဆွေးနွေးစီခြင်းနဲ့ဆွေးနွေးခြင်းနဲ့ဆွေးနွေးနိုင်ပါတယ်ကျမတို့ဟာပေါ့နော်အမြဲတမ်းဆရာကြီးနေ့စဉ် guideline တွေမှာနေ့စဉ်လိုလိုပဲဆုံးမညွှန်ကြားတဲ့အချက်ပေါ်မှာပါတယ်လို့ဆရာကြီးကဒီကျမတို့ကိုလမ်းညွှန်ဆွေးနွေးတဲ့ဆွေးနွေးချက်တွေမှာလည်းအမြဲလိုလိုပေါ့နော်ထည့်သွင်းပြီးဆုံးမခဲ့တဲ့ဆုံးမမှုတွေမှာရှိပါတယ်ဒါတွေကတော့ကျမတို့ရဲ့ပေါ့နော်ဒီတပွားတန်တရာပဲဖြစ်စီဒီတန်တရာတစ်လျှောက်လုံးကဖြစ်စီပေါ့နော်ဒီလိုမျိုးဘဝတွေဘဝတွေအဆက်ဆက်ရခဲ့ကြတယ်ရှေ့လျှောက်ပြီးလဲဘဝတွေဟာရနိုင်မှုရှိသေးတယ်နော်ဘာလို့ကျမတို့ရဲ့ကျင့်စဉ်ပြီးမြောက်သေးရင်တော့ဒါတွေကိုဆက်ပြီးတော့တွေ့ကြုံအောင်နော်အဲ့တော့ကျမတို့ဟာဒီဘဝတွေကိုရခဲ့တဲ့အချိန်မှာအဲဘယ်ဘဝကိုပဲရခဲ့ပေါ့နော်လူဘဝပဲရခဲ့နတ်ဘဝပဲရခဲ့တိရစ္ဆာန်ဘဝပဲရခဲ့ရခဲ့တဲ့ဘဝတွေရဲ့ဒီအများစုသောအချိန်တွေမှာအဲဒီတစ်သက်လုံးနေမှာပေါ့နော်အေးချမ်းတဲ့စိတ်နဲ့နေနိုင်ခဲ့တာဟာတော့တကယ်တော့ရှားပါလိမ့်မယ်ပေါ့နော်အဲတကယ်လို့တစ်သက်လုံးမအေးချမ်းတဲ့စိတ်တွေနဲ့နေခဲ့ရတာဒီကတော့အချိန်ပိုပြီးတော့များနိုင်ပါတယ်ဒါကတော့အခုလက်ရှိအခြေအနေဒီအရဆိုရင်ဒီကဓမ္မမိတ်ဆွေတို့ပို့ပြီးတော့သဘောပေါက်ပါလိမ့်မယ်နော်မအေးချမ်းမှုဆိုတာကတော့တကယ်တော့ဒုက္ခတွေရောက်မှာမအေးချမ်းတာလည်းမဟုတ်ဘူးရှင့်ဒီမှာအမြင်မှာတော့ဒီနော်ကိုလိုချင်တာရနေတယ်ဒုက္ခတွေရနေတယ်ဆိုရင်လည်းကျမတို့ကတကယ်တော့အဲကိုလိုချင်တာရတယ်ဆိုပြီးတော့ဒါအေးချမ်းနေပျော်ရွှင်နေလို့အမှတ်မထင်ထင်ကောင်းထင်နေမဲ့တကယ်တော့ဒါတွေဟာလေအဲအထူးသဖြင့်တော့ဒီလောကီအာယောကမဂုဏ်ကြီးဟာလူစိတ်ကိုတနည်းနည်းနဲ့နှောင်ဖွဲ့နေတာနော်ကြိုက်တဲ့စိတ်နဲ့လည်းနှောင်ဖွဲ့တယ်မကြိုက်တဲ့စိတ်နဲ့လည်းနှောင်ဖွဲ့တယ်ဆိုတော့နှောင်ဖွဲ့ခံရပြီဆိုတော့ကတော့အေးချမ်းမှုကအဲပျောက်ဆုံးတော့တာအဲ့တော့ကျမတို့ကအများစုကတော့ပူပင်တော့ကနေနေခဲ့ရတယ်ဒီလိုပဲနေခဲ့ရင်းနဲ့ဘဝတွေကကုန်ဆုံးသွားရတယ်ဆိုတော့ဆရာကြီးကလည်းအမြဲတမ်းဒါလေးကိုပေါ့နော်ထည့်ပြီးတော့ကျမတို့ကိုဆုံးမတော်တင်ခဲ့ပါတယ်အဲ့တော့ဒီလိုကုန်ဆုံးသွားလို့ဒီဘဝမှာလည်းကျမတို့ကအေးချမ်းမှုကိုကောင်းစွာမရရှိဘူးဆိုရင်ဒီဘဝကနေကုန်ဆုံးသွားလို့နောက်ဘဝတွေရှိခဲ့ရင်လည်းအေးချမ်းမှုကိုရရှိဖို့ဆိုတာဟာတော်တော်လေးခဲယဉ်ပါလိမ့်မယ်ဒါကြောင့်မို့ကျမတို့ဟာကိုယ့်ကိုယ်ကိုအေးချမ်းအောင်နေတတ်ဖို့ဆိုတာကကိုယ့်စိတ်ကိုယ်ကိုမမွေးမြူပဲနေတော့အေးချမ်းအောင်နေတတ်ဖို့ဆိုတာကအဲရနိုင်ဖို့တော်တော်လေးခဲယဉ်ပါတယ်။ဒါကြောင့်မို့လို့ဒီဘဝမှာအေးချမ်းအောင်ကျမတို့ကတတ်နိုင်ဆုံးလှုပ်ဆောင်နိုင်ပါမှဒီဘဝမှာမလွတ်မြောက်နိုင်ရင်တောင်ဒီတတိလေးကပါသွားတဲ့အတွက်ကြောင့်နောက်ဘဝတွေမှာတော့အထိုက်အလျောက်နော်တတ်နိုင်သလောက်တတ်နိုင်ဆုံးနော်ကိုယ်စိတ်အေးချမ်းမှုကိုရရှိအောင်ကိုယ်တွေကကြိုးစားသွားကြမှာဖြစ်ပါတယ်။ဆရာကြီးအမြဲတမ်းသွန်သင်ခဲ့တယ်လို့လေပူလောင်တဲ့စိတ်နဲ့တော့ကျမတို့ကဘဝကနေလွတ်မြောက်ဖို့မရှိပါဘူး။အဲ့တော့ဘဝဒုက္ခတွေကိုလွတ်မြောက်ဖို့ဆိုတာကမဲ့ဖို့နိဗ္ဗာန်ကိုမြင်နိုင်ဖို့လိုတယ်ဒါမိတ်ဆွေတို့သိတဲ့အတိုင်းပဲ။မဲ့ဖို့နိဗ္ဗာန်ဆိုတာလေအေးချမ်းတဲ့စိတ်နဲ့အောင်ပြုမှာပဲကျမတို့ကမြင်နိုင်တာဖြစ်ပါတယ်နော်။ဒါကြောင့်မို့လို့ကျမတို့ကမဲ့ဖို့နိဗ္ဗာန်ရလို့ပါဤလို့ဘလောက်ပဲဆုတောင်းနေဖြစ်စေတဲ့ဆရာအမြဲတမ်းไกด์ไลน์นี้มาปาบาได้ตริทําขึ้นมาเนาะกูโกไรงามากูเอจ้าไม่ขึ้นไหนเนาะถ้ายาบุสตาตลอดนี้วีบาดีเออดีโลမျိုးยาบุสตาเนี่ยขึ้นน่ะมั้ยเออขึ้นมั้ยเบลอขึ้นมั้ยเสียอมีนั้นจมารู้ตื่นเต้นมาเลยตะชานี้เนี่ยขึ้นเสียไม่ရှိอูญัสวะพยาชิไปเกเรนี้เนี่ยเลยจมารู้ก็ขึ้นอ่ะเนาะเนาะถ้าญัสวะพยาชิโกไรงก็เลยเนาะตะนี้อ่ะเลยจมารู้ซินุ้ยเก็บบาได้บัวบ้องกว่าบ้องญาสวะญาสวะတော့อึดนี่မျိုးမျိုးပဲပေါ့နော်ဟိုသူရဲ့ဒီဆရာမဖြစ်ခင်ကာလအလျှောက်လုံးမှာအချက်မောင်းများစွာကိုသူလည်းစမ်းသပ်ပြီးလေ့ကျင့်ခဲ့ကြရလေ့ကျင့်ခဲ့ရတာပဲပေါ့နော်ဒီလိုပဲလေ့ကျင့်ရင်းနဲ့မှနောက်ဆုံးဘဝမှာမြတ်စွာဘုရားရှင်ကဤစနစ်အမှန်ကိုတွေ့ရှိခဲ့တဲ့သူကိုယ်တိုင်ပေါ့နော်ဒါကတော့သူ့ရဲ့တမန်တမ္ပုဒ္ဒဉာဏ်တော်ကြီးနဲ့တွေ့ရှိခဲ့ရနော်ကိုယ်ခန္ဓာကိုဉာဏ်ရောက်ရမယ်ဒီကိုယ်ခန္ဓာကိုဉာဏ်ရောက်ခြင်းတစ်ခုလေးသာလင်အေးချမ်းရဖြစ်တယ်လွတ်မြောက်ရဖြစ်တယ်နိလန်းဆိုတာကိုမြတ်စွာဘုရားရှင်ကအမှန်ကန်ဆုံးတွေ့ရှိခဲ့ရတယ်ပေါ့နော်ဆရာကဒါကိုအမြဲတမ်း stress လုပ်ပြီးကျမတို့ကိုပေါ့နော်
ုံသင်ဆုံးမှာပါတယ်ဒီလိုမျိုးတခြားနီးလန်းဘလို့မှကျမတို့ကလွတ်မြောက်မှုရနိုင်ဒီနီးလန်းတွေပဲရတယ်နော်ဒါကြောင့်မို့လို့ဒါမြတ်စွာဘုရားရှင်ကဒီစံပြောပါတယ်ဒါဧကရေနော်တခုရေးတော့ရှင်းချင်ရလွတ်မြောက်ရရမယ်လမ်းကြောင်းဖြစ်တယ်နော်ဒါမို့ကျမတို့အားလုံးကလေဒီမြတ်စွာဘုရားရှင်ပေးခဲ့တဲ့ဒီတိုင်းပဲတရားအထုတ်ကြဒါဝယ်တရားထုတ်တယ်လို့ကျမတို့ကခေါ်ကြနော်အဲ့တော့ဒါမိမိကိုယ်မှာရှိတဲ့နော်မိမိစိတ်မှာရှိတဲ့ဒီတဘာဝတရားတနည်းအားဖြင့်ခန္ဓာလေးကိုပေါ့နော်ဒါဆရာကြီးအများရန်ပြောသလိုဉာဏ်ရောက်အောင်ကျမတို့ကလေ့ကျင့်နေကြတာပဲဖြစ်တယ်ဒါဝယ်ကျမတို့ကနေ့စဉ်နေ့တိုင်းပေါ့နော်ဒီဇွန်မှာလည်းကျင့်ကြတယ်အဲသွားနိုင်တဲ့လူတွေကလည်းကျမတို့ရဲ့ရိပ်သားတွေတဘာဝတွေမှာသွားပြီးကျင့်ကြတယ်ပေါ့နော်ဒါကျမတို့ကကိုယ်ကိုယ်မှာကိုယ်စိတ်မှာရှိတဲ့တရားတွေကိုတွေ့ဖို့ကျမတို့ကဘာအရှိခံထားမလဲကိုယ့်ရဲ့ကိုယ်ကိုပဲအရှိခံထားပြီးကျင့်ကြရတယ်။ဘာနဲ့ကျင့်မလဲကိုယ့်ရဲ့စိတ်နဲ့ပဲเนาะကျင့်ကြရမယ်။သူများရဲ့စိတ်ကိုလေနှားကျင့်လို့မရဘူး။ဆရာဆရာကြီးရဲ့ခိုင်းလဲနေမှာလည်းပါပြီးသားပါเนาะအဲ့တော့ကျင့်တဲ့အခါမှာလေကိုယ့်ရဲ့ခန္ဓာမှာပဲအာယုံကအမြဲမပြတ်လို့ရှိရမယ်။ပြင်ပအာယုံလေးနဲ့လေ့ကျင့်မှုဆိုတာကတော်တော်လေးခရီးပေါက်ခရီးရောက်သွားမှာပဲကျမတို့ကအဆင့်တက်လှမ်းနိုင်ကောင်းတက်လှမ်းနိုင်တယ်ပေါ့လေ။အခုလိုအခြေအနေမှာတော့ကျမတို့ကဒီကိုယ့်ရဲ့ပေါ့နော်ဒီရှုမှတ်မှုမှာထင်ရှားတဲ့အားကောင်းတဲ့လွယ်ကူတဲ့နော်ကိုယ့်ဉာဏ်ဖြစ်စေတဲ့ကိုယ့်ရဲ့ခန္ဓာထဲမှာရှိတဲ့အာရုံလေးတွေကျမတို့ကကိုယ့်ရဲ့တတိလေးတွေရှိနေဖို့နော်ဒါလေးတွေကိုတဖြည်းဖြည်းနဲ့တတိလေးတွေရှိရတယ်တတိလေးတွေကောင်းလာဖို့တတိလေးတွေဆက်လာဖို့အဲ့တော့မှကျမတို့ကဉာဏ်ဖြစ်မယ်ဒီပေါ်မှာစေရေးလေးလေးနဲ့ကြည့်နိုင်လို့ဒါလေးတွေကိုစပြီးတော့เนาะဒါလေးကိုလေ့ကျင့်တာဖြစ်ပါတယ်ကျွန်တော်ဒီဆုံးမှာတော့ပေါ့เนาะတော်တော်များများကလည်းအဲရုပ်တဘောတွေကအစပြောင်းလဲမှုတွေကအစညံနေဖြစ်နေကြရပြီးအများကြီးတွေရှိပါတယ်အဲသို့တော်လေးပေါ့เนาะထို့ကဲ့သို့ပဲအဲဖြစ်နေတဲ့အချိန်မှာတောင်မှကျွန်တော်တို့ဟာအဲတကယ်တည်ရင်တစ်ခါမှာပေါ့เนาะဒီလိုမျိုးညံဆိုတာလဲဆရာကြီးမြဲတုံတယ်လို့လေအများနဲ့တော့မရှိနေနိုင်မရနိုင်နိုင်เนาะညံကကောင်းတဲ့အခါလဲကောင်းပြီးအဲစိတ်ဆိုတာလေเนาะကျမတို့တည်တဲ့အတိုင်းလေအဲသွားခြင်းအသွားလှုပ်ရှားခြင်းအလှုပ်ရှားတယ်အာယုံကလည်းအနတ္တကိုယ့်ရဲ့စိတ်ကလည်းအနတ္တဒါမှမဟုတ်ကျမတို့ကဒီဟာဒီပေါ်မှာရှုနေမှန်ရမယ်ရှုစိတ်ကလည်းမှန်ရမယ်သဘောထားမှန်မယ်စသဖြင့်ပေါ့เนาะဒီကမိတ်ဆွေအားလုံးတည်တဲ့အတိုင်းလေသူပေါ်တဲ့ပြတဲ့ခိုက်ပစ္စုပန်တည်းလေးဟာပေါ်ရပြရလေးကိုကျမတို့ကစိတ်အေးလေးနဲ့ရှုနိုင်တဲ့အတွက်ဒါလေးကိုကျမတို့ကလေ့ကျင့်ပြောထောင်နေကြတာဖြစ်ပါတယ်เนาะအဲ့တော့ဒီကမိတ်ဆွေများနေလေဒီပေါ်မှာပဲကျမတို့ကနေ့ရက်လေဟိုမြမစုဒီဒါလေးဝေဒနာဆိုလဲဝေဒနာတစ်ယောက်ပေါ့နော်အယောဆိုလဲအယောတစ်ယောက်ဒါကျမတို့ကဖြည်းဖြည်းနဲ့တော့ဆရာကဒီကမေဆွေတို့ရဲ့ဉာဏ်အားလေးတွေကောင်းရင်ကောင်းလာတယ်လို့ပေါ့နော်အယောဆိုရင်လဲပထမတော့ကျမတို့ကအဲရှုမှတ်ခါစာယောဂီများအတွက်တော့ဒါရှုကံမှန်မှုတက်ပရမတ်အာယုံလေးကိုကျမတို့ကမှန်မှန်ကန်ကန်ရရှိခြင်းနဲ့ပဲဒီအယောတွေကနေပရမတ်အာယုံကိုတည်ဆံဖွဲပြီးတော့နော်ရှုနိုင်မှုတက်ကိုဆရာကသင်ပေးခဲ့တယ်အဲ့ဒီဖြည်းဖြည်းနဲ့ပေါ့နော်ရှုမှတ်အားလေးကောင်းလာတဲ့အခါကျတော့ဒီပညာပရဏအယောရေရပဲရှုနိုင်မှုနည်းလမ်းလေးကိုပြခဲ့တဲ့ဒီအယောတန်းရှုပါမယ်နော်ဒီလိုလေးရှုရအနေဉာဏ်ဖြစ်လာတဲ့အခါမှာဖြည်းဖြည်းနဲ့ပညာနဲ့ပရဏကလမ်းမှာလမ်းရှင်းပြီးသွားတယ်လို့ပေါ့နော်ဒီလိုမျိုးလေးတွေဖြစ်လာမယ်ဆိုတာလေးတွေကစနော်ဝေဒနာဆိုလေဒီရုပ်သဘောလေးတွေရဲ့အကုန်လုံးထောက်ပြမှုမှာကျမတို့ရဲ့ဒီရုပ်သဘောလေးတွေဖြစ်စေတဲ့ပေါ့နော်ဒီဗုဒ္ဓယုတ်ကြီးရဲ့နော်ဒီဖောက်ပြန်မှုလေအစရရရှိနေတယ်ဒီဖောက်ပြန်မှုလေကျမတို့ကတကယ်သဘောပေါက်ပြီးတော့ဉာဏ်ဖြစ်ပြီးတော့ကြည့်ခဲ့နိုင်ရင်ဖြစ်ဒီဝေဒနာကဒါလေ့ကျင့်ပေးမယ်ဒါလေးကိုကျမတို့ကပေါ့နော်ဒါလေးကိုလေ့ကျင့်ရဲဒီဝေဒနာကိုဘယ်လိုရင်ဆိုင်မလဲဆိုတာမျိုးကိုဒီကဒီပင်လုံးကဓမ္မမိတ်ဆွေတွေရာလေဒီလိုအသေးသေးလေးတွေဆွေးနွေးတာလေးရှိပါတယ်ပေါ့နော်ဒါမို့ဒီကမိတ်ဆွေများအနေနဲ့အခုဆွေးနွေးဖို့အဲချက်ချင်းမရှိသေးဘူးဆိုရင်ကျမကဒီနေ့စဉ်းစားထားတာလေးရာပေါ့နော်အဲဒီရတဲ့လောက်အချိန်လေးပေါ့ရတဲ့လောက်အချိန်လေးမှာဒီပင်လုံးဓမ္မယုံကယောဂီမိတ်ဆွေချူပေါ့နော်ဒီမှာလဲပင်လုံးဓမ္မအောင်မှာလာပြီးတော့လေ့ကျင့်အားထုတ်တဲ့ယောဂီတွေပါပါတယ်ပါမှာပါဥမာညီမကြည့်ခိုင်းလို့လို့ပေါ့နော်ဒါလည်းရှိမှာပေါ့နော်ဒါသူတို့တွေလည်းနာကြားပြီးသားတွေပါမှာပါပေါ့နော်ဒီထက်ကအဲအကုန်လုံးတော့မဟုတ်ဘူးပေါ့လေတချို့ဟာလေးတွေပေါ့နော်ဟိုအခြေခံလေးတွေပါပဲတကယ်ကတော့လေအဲအဲ့တော့အခြေခံဆွေးနွေးတာဆရာကြီးကဒီပေါ်မှာဘလိုလေးပြန်ပြီးတော့ဆွေးနွေးသွားရဲဆိုတာလေးတွေကိုလေအဲရှင်ကြဒီရမိတ်ဆွေတွေကိုသိစေချင်ပါတယ်တိပိသားလေးတွေပဲထပ်ခါသိရင်အဖြစ်ပို့ပြီးကိုယ်ဉာဏ်လေးကိုကောင်းလာတယ်ပေါ့နော်ကိုယ့်ရဲ့ရှုမှတ်မှုလေးနဲ့ကိုက်ပြီးလေဆိုရင်လေမီးယူမယ်မကိုက်ဘူးဆိုရင်ပြုတ်ပြင်မယ်ပေါ့နော်အဲ့တော့ဒါပေမဲ့အဲ့လိုလေးမပြောခင်မှာဒီရမိတ်ဆွေများကလေဒီကျမအခုပေါ့နော်ပြောပြမယ်ဒီက
ဒီပင်လုံးဓမ္မယုံကယောဂီမိတ်ဆွေတွေရဲ့ရှုမှတ်မှုဖြစ်စဉ်လေးအပေါ်မှာဘယ်လိုလေးသုံးသပ်ပြီလဲဆိုတာလေးကိုလည်းအဲတစ်ဖက်နဲ့တစ်ဖက်အသက်ဝင်အောင်ပေါ့နော်ပြန်ပြီးဆွေးနွေးမှုလေးနဲ့သွားလို့ပါတယ်အဲ့တော့ပထမဦးဆုံးပေါ့နော်အဲဒါဆိုကျွန်မစပြီးတော့တစ်ခုလေးကိုအဲယောဂီအရာယောဂီတူဦးပေါ့နော်အဲမင်းမြန်းနေပဲဆူဆူဆွေးနွေးရပဲဆူဆူပေါ့နိအရာယောဂီကြီးကလည်းခုနကဟိုကျွန်မဆွေးနွေးပြောခဲ့သလိုပါပဲဟိုရှုမှတ်မှုမှာဟိုတိတ်ပြီးတော့ပေါ့နော်ဟိုညံရင်းတဲ့အပိုင်းကိုမရောက်သေးပြီနဲ့မရောက်ရောက်တဲ့လူလည်းရှိမှာပါပေါ့နော်မရောက်သေးပြီနဲ့ဟိုတရတတ္ထာတရားထက်တန်မှုနဲ့ဝိရိယကောင်းမှုတွေကတော့တကယ်ကိုပဲဖြည့်ကျူးစရာကောင်းပါတယ်မင်းမြန်းမှုမှာလည်းတကယ်ကိုစိတ်ပါလက်ပါပေါ့နော်တကယ်သူတို့လက်တွေ့ရှင်းနေရှင်းစင်ပေါ်မှာအမှုတည်ပြီးမေးတဲ့မေးခွန်းတွေဖြစ်ပါတယ်နော်ဒါမှမဟုတ်တရားမေးဆွေများကိုလည်းဟိုရိုးရိုးလေးပဲမေးတယ်ဆရာလေးရိုးလေးပဲဖြည့်နေတယ်ဒါလေးတွေကိုလည်းပြန်ပြီးတော့ဟောနော်ဟိုကိုယ့်ရဲ့ဉာဏ်လေးမှာပြန်ပြီးပေါ်သေးခြင်းနဲ့ညှောက်ဝေမှုစေတနာပါအဲ့တော့ပထမဦးဆုံးမိတ်ဆွေကအဲဓမ္မမိတ်ဆွေဒီလိုမိတာကတော့တဲ့ဒီမှာသူ့ပြောတဲ့အတိုင်းလေးပဲဟိုပြောသွားပါမယ်နော်အဲ့တော့မိတ်ဆွေများမှတ်ပြီးပါတူတူလေးပါနော်တူတူလေးပါအဲ့ဒီမိတ်ဆွေကဘယ်လိုလေးယောဂီကဘယ်လိုလေးပြောသွားလဲဆိုရင်တဲ့သူကတကယ်တော့တရားစကျင့်စေပဲရှိပါတယ်တဲ့တရားစကျင့်စေမှာအဲသမားကြီးမရသေးတဲ့အချိန်ပေါ့နော်မရသေးတဲ့အချိန်မှာသူကဘာလုပ်လဲဆိုတော့ဝင်လေထွက်လေကိုဟိုဒီကမိတ်ဆွေများသိပါတယ်နော်ဝင်လေတက်ထွက်လေတက်သို့မဟုတ်ရင်ဝင်လေထွက်လေတက်ပေါ့နော်ဒါကဏ္ဍနီးခေါ်တာပေါ့နော်ဒီကမိတ်ဆွေသိပါတယ်ကဏ္ဍနီးနဲ့မှတ်ပါတယ်တဲ့ဒါကသူ့ရဲ့ပထမအသိချင်တဲ့အချက်ပေါ့နော်အဲ့လိုလေမှတ်တာရအမှားအမှန်လေးကိုအဲဆရာကြီးကပြောပြပေးပါပေါ့နော်ဒါပထမမိကုန်လေးပေါ့နော်အဲတရားဓမ္မမိတ်ဆွေများအနေနဲ့လေဟိုတခြားတခြားသောအဲဒီဆန်းနေစုံမှုမဝင်ခင်ပေါ့နော်ဒီတခြားတခြားသောနေရာတွေသမို့လို့ရှင်လေတခြားတခြားသောဒိဋ္ဌာပဲဖြစ်စေဇုံးနေမှာဖြစ်စေပေါ့နော်တရားထုတ်မှုတွေလွတ်ကောင်းလုပ်ခဲ့မှာပါအဲ့ဒီမှာလေဒီကျင့်စဉ်ကိုကြားဖို့မယ်သမို့ကြုံဖို့မယ်ကိုယ်တိုင်တော့၎င်းကျင့်လို့ရရှိမှာနော်အဲ့တော့ဟိုသူ့မိရတကယ်နှစ်ချက်ပေါ့နော်အဲ့တော့ယောဂီတူကတစ်ချက်စီကျွန်မကိုပြန်ပြီးတစ်ချက်ကလေးဆွေးနွေးပေးစီချင်ပါတယ်ဒီပေါ်မှာတော့ကိုကျင့်ကျင့်လို့ရတယ်သို့မဟုတ်လို့ရှိရင်ဒီပေါ်ဟာတော့အခုပေါ့နော်ကျွန်တော်ဆန်းနေစုံမှာကျင့်နေတဲ့ကျင့်စဉ်နဲ့ပဲထားပါတော့လေဘယ်လိုပဲဖြစ်ဖြစ်ပေါ့နော်အဲဘယ်လိုလေးကိုအနေနဲ့သဘောရတယ်အဲဒါလေးတွေကတော့ဘယ်လိုကောင်းနေသို့မဟုတ်လို့ရှိရင်အဲ့လိုမျိုးလေးပေါ့နော်နောက်တစ်ခုသူမိရလေးကတော့ဒါကခုနခဏနာလေးပေါ့နော်အတူတူနဲ့ခဏနာလေးနဲ့သူကျင့်ခဲ့တယ်တမန်လေးနေရတဲ့အချိန်မှာအဲဒါလေးကမှန်လားမှားလားပေါ့နော်နောက်တစ်ခုကသူတရားထိုင်နေထိုင်နေတယ်သူဖြစ်လဲဆိုတော့နေနေလေးပူကြီးထိုင်ချင်းလေးကြာတော့သူ့ရဲ့ခေါင်းတွေကလှုပ်ရဲ့သူစိတ်ကပါလှုပ်နော်ခေါင်းတွေတော်တော်လှုပ်တယ်ခန္ဓာကိုယ်ကြီးကလေဒါတော့တရားဓမ္မမိတ်ဆွေတွေကခဏကြာဘူးတဲ့မိကုန်ဖြစ်ပါလိမ့်မယ်ခန္ဓာကိုယ်ကြီးကလေရှေ့နောက်ကတော်တော်လေးရိမ့်နေတယ်လို့သူစိတ်ထဲမှာခံစားရတယ်အဲ့လိုနဲ့တဖြည်းဖြည်းနဲ့ထိုင်ထိုင်နဲ့ကြာလာတဲ့အခါကျတော့တဲ့သူ့ရဲ့ခြေတော့ပေါင်ကြောတွေပေါ့နော်တင်းမလေးဖွေထိုင်နေထင်ပါတယ်အမျိုးသားယောဂီကပေါင်ကြောတွေကတော်ကြီးပဲတင်းတောင်လာပြီးတော်တော်ကြီးသူနာလာခံလဲခက်နော်အဲ့တော့သူ့စိတ်ထဲမှာဒီပေါင်တွေကပေါင်ကတင်းတောင်လာကိုပဲသွားကြည့်ရမှာလားသူပထမရှုမှတ်နေတဲ့နှာခေါင်းမှာအဲဝင်လေထွက်လေပေါ့နော်ဒီအာနာပါနကိုပဲကြည့်ရမှာလားပေါ့နော်ဒါလေးကိုဟိုမိခွန်းလေးကယူပါတယ်ယူသားပါတယ်ပေါ့နော်ဒါပေမဲ့ဒါလေးတွေကအရေးကြီးပါတယ်ဆရာလည်းအဲ့လိုပဲပြောပါတယ်အရေးကြီးတယ်မိခွန်းလေးပါတဲ့နော်အဲ့တော့အဲ့ဒါလေးကိုဒီမိကုံးလေးနှစ်ခုပေါ့เนาะမိကုံးမဲဆိုပါတော့သူရဲ့ဒါသူတရားအထုတ်တဲ့အထုတ်စင်ပေါ့မှာသူပြေဟာလေးကိုပြောသွားတာပါအဲ့တော့ဒီဟာလေးပေါ့မှာပထမเนาะအဲဝင်လေထွက်လေကဏ္ဍနာနည်းနဲ့ရှုမှတ်တယ်ဆိုရဲ့အပေါ်မှာအဲတယောက်လောက်ဆွေးနွေးပေးပါလားเนาะเนาะအဲ့ဒါလေးရပါတယ်ကိုယ်စိတ်ထဲမှာရှိတယ်လို့ပေါ့နော်ဝင်ဝင်လဲတာဟုတ်ကဲ့ဟုတ်ကဲ့ရပါတယ်ဒေါ်မင်းကြီးကျေးဇူးတင်ပါတယ်ဟုတ်ကျေးဇူးတင်နေတော့ညတွေ့နေမယ်ဆိုတာလေလေဟိုဟို sorry ပါကျမတော့အဆအယူရတာအဲတော့ညတော့ဘာပဲပြောတော့အများကြီးဟိုခီးပောင်လေးပေါ့နော်ဘာပဲဖြစ်တော့ဒါတော်တော်လေးညံနေလဲဖြစ်နေပြီးရှင့်မှာလဲဒါရုပ်သဘောဖြစ်ပျက်တရားအဆဒါပေမဲ့ကျေးဇူးတင်နေဟိုကျမတော့ဒါအခုပြောလို့ပေါ့ကျမရိုးသသားပါကျမတော့ဟိုသူငယ်တန်းပေါ့သူငယ်တန်းပေါ့ဒီဟိုရှုမှတ်လေးကျင့်ငါးစာယောဂီလေးအနေနဲ့ပေါ့နော်ဒါလေးတွေကိုဘယ်လိုမျိုးကျင့်ကြည့်လဲဆိုတာလေးကိုဟိုသိချင်တာပေါ့နော်ဒါပေမဲ့တော့ညဥစားမီဆွေးနွေးပေးပါနော်တခြားယောဂီများကလေအဲကိုယ်သဘောလေးတွေကိုထပ်ပြီးဆွေးနွေးလို့လည်းရပါသေးတယ်ရှင်ဖြည်းဖြည်းစစ်စစ်ပျော်ပျော်ရွှင်ရွှင်ဆွေးနွေးကြပါ
ဒီစနော်ကျေးဇူးတင်ပါတယ်တော်မြင်ဟုတ်ကဲ့ပါရှင့်ဒါလို့ပါကျေးဇဟူုးတ်ပကဲ့ါခင်ဗျမမတန်တဲ့တပါပေါ့နော်ဆရာမတွေနဲ့ယောဂီတွေအားလုံးမြင်လာပါလို့ဟုတ်အဲ့ဒီကဏ္ဍအမျိုးကြီးကျမကျင့်ဘူးတယ်ရှင်ဟုတ်ကျမဟုတ်ကဲ့အဲဖောက်နော်ဖောက်ဆရာတော်ဘုရားကြီးရဲ့ညီတိုင်းကျင့်ဘူးတယ်အဲပထမတော့ကကျမစတရားအားထုတ်သွားတော့မဟုတ်ဆရာတော်ဘုရားကြီးနီးနေဆိုတော့အဲ့လိုမျိုးမဟုတ်ဘူးနော်အဲနောက်ပိုင်းကျတော့ဟိုဘယ်လိုကောင်းလဲစိတ်ထဲမှာဟိုတိတ်တရားမတက်တယ်လို့ပဲတမာတိမရဘူးပေါ့အတွေးတွေများတာပေါ့နော်အတွေးတွေများတော့ KS ဆိုလို့ရှိရင်တမာတိအောင်ထူထောင်ရဲဆိုပြီးတော့အဲ့ဒီနီးကိုကျမကျင့်ဘူးတယ်ရှင်ဟုတ်အဲ့တော့လေဘာဖြစ်လဲဆိုတော့သူ့ရဲ့အားသာချက်ကတော့လေဟိုပေါ့တမာတိရတယ်အရန်ငြိမ်ပါတယ်ဒါပေမဲ့အားနည်းချက်ကဘာဖြစ်လဲဆိုတော့အရန်အာယုံဆိုင်ရတယ်အာယုံဆိုင်ကျမအဲ့မှာဝရိယဉာဏ်များပါပေါ့နော်အာယုံဉာဏ်ဆိုင်ရတယ်နောက်ပြီးတော့ဒီဟိုပေါ့ဝင်လေကိုဆိုရင်တက်ထွက်လေကိုနှစ်တခါတည်းကျရင်ဝင်လေအစလည်းဆုံးထွက်လေအစလည်းဆုံးနောက်အဲ့ဒီအထီကိုကျမကျင့်တယ်ပေါ့နော်ဝင်လေရဲ့အစကနေပြီးတော့အလေဒီနှာခေါင်းကမှာပဲနော်ထိသွားတဲ့ဥစ္စာတွေကဝင်လာအစအလေဆုံးထွက်လေအစလည်းဆုံးအာစိတ်ကတော့အယံတည်နေတယ်ဒါပေမဲ့အယံအာယုံဆိုရတယ်အဲ့မှာပင်ပန်းတယ်လူအယံစိတ်ပင်ပန်းတယ်ထိရလောက်အားကြီးတယ်ပေါ့နော်အဲ့ဒီဟာကျတော့ဘယ်လိုဖြစ်မလဲဆိုတော့ဟိုတင်းကျက်တယ်ပေါ့တရားအားထုတ်ပြီးပြင်မယ်လေဒါတော့ကိုယ်နဲ့အဆင်မပြေလို့ဖြစ်မှာပါတရားအားထုတ်ပြီးပြင်မယ်ကျမစိတ်ထဲမှာလွတ်လပ်တာပေါ့ပါတာမရှိဘူးပေါ့နော်အခုဒီဆရာကြီးတို့နေနေကြတော့ကျမဟိုပေါ့လွတ်လပ်ပေါ့ပါမှုရှိတယ်ပေါ့နော်အဲ့ဒါတင်းကျက်တာတကယ်နောက်တစ်ခါကျတော့တစ်ခါလေကျတော့ဒီဝင်လေထွက်လေကိုမှတ်ရင်းနေပဲခုနကယောဂီပြောသလိုပဲပေါ့နော်အဲတောက်လာတင်းလာနာလာကြိုက်တာထုံလာအရန်များတယ်များတဲ့အခါကျတော့လေသူကဝင်လေထွက်လေကိုပဲကျမတို့ကျတော့အဲ့လိုပြန်မှတ်ရမယ်ဆိုတော့အဲ့ဒီနည်းနဲ့ပဲပေါ့နော်ဝင်လေထွက်လေပဲအာယုံဆိုရင်အဲ့ဒီချက်မှာညာရမ်းများညာများတယ်ဒီဘက်ကိုအားဆိုင်တယ်ဒါပေမဲ့သမထနည်းနဲ့တမာတိကလည်းကောင်းကောင်းမရတဲ့အခါကျတော့အောက်ကလည်းအရန်နာအပေါ်ကလည်းတစ်ခါအားဆိုင်ချွေးတွေပါလိပြန်ပြီးတော့လူတော့နည်းနည်းလေးတော်တော်လေးပန်းသွားတယ်ပေါ့နော်ဟုတ်အဲ့ဒါတော့ကျမရဲ့အတွေ့အကြုံလေးပါပါမှန်ကျင်မလည်းမှန်ပါပါဟုတ်ကျမရဲ့ဟိုတမာတိအားနဲ့ကျမရဲ့ပညာအားမလိုက်နိုင်တဲ့ဖြစ်မှာပါဟုတ်ကဲ့ပါဟုတ်ဟုတ်ကဲ့အဲ့ဒီအဲ့ဝင်ကျင်ပါလေဟုတ်တယ်နော်အဲကျွန်မကိုယ်တိုင်လည်းလှုပ်ဖူးတယ်ရှင့်လှုပ်ဖူးတယ်ဒုံဝင်းမျက်နှာတော့ပြင်းထန်ခြင်းမှာပြင်းထန်ပဲပေါ့နော်ဆိုတော့အဲ့တော့ကျွန်မတော့မှန်တာဝင်ခိုင်းကိုမလှုပ်တော့ဘာမှမသိတဲ့အချိန်မှာအဲရှင်းပြတော့အဲ့ဇုံးမှာပဲတရားစခန်းတစ်ခုလေးမှာဝင်တော့ဒီနည်းနဲ့အဲပြောတော့လိုက်လှုပ်ကြည့်တယ်ပေါ့နော်ဒါတော့တွေ့ကြုံပဲပြောတာပါကိုကောင်းတာဆိုးရဲပါညာမရှိပါဘူးဘာပဲလှုပ်လဲဆိုတော့တရားရှုမှတ်တယ်ဆိုတာကောင်းတယ်လို့ပဲလေကိုယ်တို့လှုပ်ပဲဆိုတော့ဒါနီလန်းအဲ့တော့အမျိုးမျိုးရှိမယ်အသေးသေးရှိမယ်ပေါ့နော်အားလုံးသောတရားပြဆရာများကတော့ပေါ့နော်ဒါသူဖြစ်တော့ဒီဆရာတွေပေါ့နော်ဟိုကောင်းရာကောင်းချောင်းကိုညွှန်ပြကြတယ်ကိုယ့်ရဲ့လေ့ကျင့်ကဲမှုတဲ့အတွေ့အကြုံရလဲပြောရှင်ပြောမင်းစာရလဲပြောရှင်ပြောမင်းပေါ့နော်အဲ့တော့ဟုတ်ပါပြီဒါတော့ဒုံရဲ့အတွေ့အကြုံလေးပေါ့နော်ကျေးဇူးတင်ပါတယ်တခြားဝက်ဒီပေါ်မှာဆွေးနွေးခြင်းလည်းလူရှိသေးလားရှင့်ရှုမှတ်ခါစားယောဂီတွေနေနေကောဟိုဒီလိုမျိုးလေ့ကျင့်ဘူးလားရှိလားကိုနဲ့အဲအဲ့လိုပေါ့နော်ကိုင်ကြီးလားဘယ်လိုချက်တယ်ခုနဒွေမြတ်တော့သူအဲအာတာချက်အာနေချက်ပေါ့နော် advantage disadvantage ကိုပြောသွားတယ်မှန်တယ်တမာရီရအောင်လေ့ကျင့်တာဟာနော်ဒါလေအဲတမာရီရတယ်ဆိုတာတမာရီရဖို့ဆိုတာတတိယစတာပေါ့လေနော်တတိထားဖို့လေးကစတာပေါ့နော်အဲ့တော့ဟုတ်ပါတယ်ပေါ့နော်ဆိုတော့ကဲပါဟုတ်ပါလေခုနတော့ခင်မေဦးလားမသိဘူးတယောက်တွေ့လိုက်တယ်ဆိုမှလေတော့ခင်မေဦးစားလေကျွန်မတိတ်တော့ဟိုတော့ခင်မေကိုတိတ်မရင်နေသေးဘူးဟိုဆွေးနွေးနေကြတာမဟုတ်ပေါ့နော်အဆင်ပြေလားမသိဘူးเนาะဒါလေးကိုဟိုတွေ့ကြုံရှိရဲဆိုတယ်ပေါ့မရှိဘူးဆိုလည်းရပါတယ်ရှိလားမသိဘူးတော့ခင်မေကိုဖြေထားတယ်ဒေါ်လာကျင်อ๋อฮัลโหลนั่นจริงอ่ะว่ารีเซ็ตหลุดท่าล่ะจําไม่ถูกอ๋อเมโกเมท่าล่ะเมโกเมท่าอ๋อ sorry แชทมาเยท่าล่ะเจอแชทมาโอเคโอเคอ๋อโอเคโอเคนี่มาแล้วเยท่าเลยเนาะกาวเนี่ยดุติยะเมโกก็คือปฐมเมโกเหรอเนาะอ๋อมาดอลลาร์จริงอ่ะเหรอดิตัวต้องมาดิตูเยท่าอ่ะจําผัดนี่บาร์ดิအဲကိုရိန်းနာဝါရောတက်တေဇောတက်ပေါ့နော်ဒါမတော့အမြဲတမ်းသူကဟိုသူတိထားတဲ့သူတက်မရလေးတွေကိုသူကအမြဲတမ်းထိမ့်သိမ့်ပြီးတော့သူကသင်ကျင်နေတွေးတော့တယ်ဆိုတော့လေဒါသူပြောတာလည်းမမှားပါဘူးဟိုဝါရောတက်တေဇောသဘောကြောင့်ဖြစ်နိုင်တယ်ပေါ့နော်ဒါသူကစနိုင်
ပေါ့နော်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ပေါ့နော်ဟုတ်ကဲ့အဲ့တော့ sorry အဲ့တော့အဲ့ဒီမှာတော့လေဟိုဆရာအခုဒွန်ဝင်းမြင့်ပြောတာဟာအမတန်မှပဲဟိုကောင်းပါပါတယ်ဆရာကြီးရဲ့အဖြေလေးနဲ့လေဟိုပေါ့နော်အဖြေပဲဆိုတော့ဆရာကြီးပြန်လေပြီးတော့ရှင်းပြလေးနဲ့လေတော့ပဲနှိစက်ပါတယ်ပေါ့နော်အဲ့တော့ဟိုဆရာကြီးပြန်လေပြီးအဲ့ဒီမှာရှင်းလင်းပြောပြခဲ့တာလေးကလေတော်တော်လေးပဲမှတ်သားဆရာလေးကောင်းလို့ဒါကျွန်တော်ဒါလေးလည်းကျွန်မပြန်ပြီးအဓိကအဲ့အလေးကိုပြန် share ခြင်းနဲ့စိတ်ကလေးနဲ့ဒါလေးကိုပြောမိတာပါပြောတာနော်ဟိုကောင်းတယ်မကောင်းတယ်ဆိုတာတွေကိုဒါအဓိကမဟုတ်ပါဘူးကျွန်မခုနပြောသလိုပဲနော်တရားထုတ်တဲ့လူကကောင်းတယ်လို့ကုသိုလ်လုပ်ဆိုတော့လေဘယ်လိုနည်းနဲ့ပဲဖြစ်ဖြစ်ဒါကျွန်မတို့ကကောင်းတယ်လို့လုပ်နေကြတာနော်အဲ့တော့ဆရာပြောတာကတော့ကျမတို့ကတရားအားထုတ်တဲ့အခါမှာကိုယ့်ရဲ့ရည်ရွယ်ချက်ကသိရမယ်ကွာနော်ဒီရည်ရွယ်ချက်ကလေးမပြတ်ဖို့သတိထားရမယ်ပေါ့နော်အဲ့တော့ကိုယ့်ရည်ရွယ်ချက်ကဘာလဲဒါဆရာမင်းပြောသလိုဒီကယောဂီမိတ်ဆွေအမြဲလဲရွတ်တယ်နော်ကိုယ့်ခန္ဓာကိုတွေ့ရမယ်ခန္ဓာရဲ့သဘောကိုသိရမယ်အမြဲတမ်းခန္ဓာမှာဉာဏ်ရောက်ရမယ်အဲ့လိုသိဖို့အတွက်ခန္ဓာကိုစူးစမ်းရမယ်အဲ့တော့ကျမတို့ကဘယ်ကစရမလဲစူးစမ်းနိုင်မှုတွေကသတိအစမှာနော်သတိရှိကိုရှိရမယ်နော်အဲ့တော့သတိကိုထားတဲ့အခါမှာအားလုံးကတော့ဒါတရားထုတ်ရင်သတိထားမယ်ဆိုတာသူကိုသိကြရပါပဲเนาะထားလဲထားနည်းထားဟန်အမျိုးမျိုးသာပါမယ်ထားကြတာပေါ့เนาะဒါပေမဲ့လူတိုင်းလူတိုင်းကတူးနဲ့တူကအဲအထုံဒီစသဘောထားဘာညာကွာခြားကြတယ်အခြေအနေနေထားကွာတော့အဲတမန်သတိလေးထားလိုက်တာနဲ့သတိထားနိုင်သွားတဲ့လူလည်းရှိတယ်လို့ဟိုတော်တော်ကြီးကိုသတိထားရတယ်သတိထားလို့ကိုမရဘူးကိုကိုကြီးပေါ်မှာတောင်မှသတိထားလို့မရတယ်အများကြီးပဲရှိတယ်လေเนาะကိုတို့လေဒါအမြဲတမ်းဟိုလေ့ကျင့်အားတွေသိကောင်းမှတ်နေရလူတောင်မှတစ်ခါတည်းရန်တချို့နေကြတော့အဲအဆင်မပြေနေကြရင်သတိဝတ်ထားလို့မရတော့เนาะနှာခေါင်းမှာလည်းသတိထားလို့မရဘူးဘာလည်းသတိထားလို့မရဘူးဘယ်နေရာမှာကွာသတိထားလို့မရဘူးဒီလိုလည်းရှိကြတာเนาะအဲ့တော့ဆိုလိုတာကတော့စိတ်ကသဘောတိုင်းလေးသူကရောက်ချင်အောင်ရောက်နေတဲ့တော့အဲ့စိတ်ကလေးကိုဘယ်လိုပဲဖြစ်ဖြစ်ကိုယ့်ရဲ့ဒီရုပ်သဘောခန္ဓာအဲခန္ဓာသဘောတွေကိုမြင်နိုင်မှုကသတိကိုယ်ပေါ်မှာသတိလေးကိုကောင်းကောင်းထားထားရမှာဖြစ်တဲ့အတွက်ကြောင့်တတိလေးကောင်းကောင်းထားနိုင်မှုတွေကတော့ကျမတို့ကတနည်းနည်းနဲ့ကုညီပေးရပါတယ်เนาะဆရာเนาะကိုယ့်ကိုတတိတိုင်ကြည့်လိုက်တာနဲ့ထားနိုင်ကောင်းတာပေါ့အဲ့လိုမဖြစ်ဘူးဆိုရင်เนาะတနည်းနည်းနဲ့တော့ကျမတို့ကကုညီပေးရမှာเนาะဒါကြောင့်မို့လို့ကုညီနည်းရတာအများကြီးပဲရှိတာပေါ့เนาะအဲ့တော့တတိလေးကောင်းပံ့ပိုးပေးရလက်ကျင်ခံပေါ့เนาะဆရာပြောလက်ကျင်ခံကကိုယ့်ကိုကိုအာယုံလက်ကျင်ခံတစ်ခုကတော့ဒါဟိုလုတ်လို့ရတယ်လုတ်တဲ့နဲ့လုတ်လဲလုတ်နိုင်တယ်ပေါ့เนาะဒါပေမဲ့အဲ့လက်ကျင်ခံကကိုယ့်ကိုယ်မှာကိုအာယုံပြုတ်နိုင်ပြီးဆိုရင်တော့တကယ်တော့မလိုတော့ဘူးပေါ့เนาะဒီပေါ်မှာအာယုံမဆိုင်နေတော့ပေါ့เนาะအဲ့ဒါကြောင့်မို့တတိထားလို့မရတဲ့သူတို့စိတ်ပြန့်လွင့်နေတဲ့လူတွေဆိုလို့ရှိရင်တော့ခုနပြောတဲ့ကနာနာနီလေးကိုလုတ်လို့ရပါတယ်တဲ့เนาะလုတ်လို့ရပါတယ်ဝင်လေးတက်ထွက်လေးတက်ပေါ့เนาะဒါမျိုးခုနဒေါ်ရင်းမြင့်ပြောသလိုပေါ့เนาะဒေါ်ရင်းမြင့်ပြောတဲ့ဒီသဘောပဲလေကိုတမားအီလေးရလာအောင်လုပ်တာပဲပေါ့နော်အဲ့တော့တတိကိုထူထောင်ပေးတာဖြစ်တယ်ပေါ့ဒါတိုးချိုးပြောရတော့ပေါ့နော်ဒါတတိကိုထူထောင်ပေးတာအဲ့တော့နီးရအမျိုးမျိုးပေါ့နော်ဒီကနာနာနီးနဲ့ထူထောင်လို့လည်းရတယ်လို့တချို့ကြတော့လေအချက်ချင်းတရားထိုင်ရင်တရားမထိုင်သေးဘူးလေဒီမှာလည်းတချို့ဆွေးနွေးပါတယ်မတမားကြီးရအောင်တနီးနီးနဲ့ပေါ့နော်ဖះကုံတော်လေးအာယုံပြူတယ်ဒါမှမဟုတ်ပတိလေးစိတ်တယ်နော်ကျမတို့ပထမပရိကံပြူတဲ့စာရီတေသောပါပဲနော်ပရိကံပြူတဲ့စာလေအဲကိုယ့်ကိုမျက်စွာဖျောက်အနှင်းနာတို့တိလားဆောက်တီလားတို့မေတ္တာပို့တာတို့ဆိုတာဟာပထမခုစိတ်ကလေးကိုအဲဒီပေါ်မှာတည်ငြိမ်သွားမယ်เนาะအေးချမ်းသွားမယ်ဒီလိုလေးဖြစ်အောင်ရင်ဆလုပ်တာဆိုတော့သဘောတရားကြီးရတူပါလေပေါ့เนาะအဲ့တော့သတိသမားရအောင်လုပ်တဲ့နည်းရတကယ်တော့အများကြီးပါတဲ့ဆရာပြောရပေါ့เนาะဟိုတရားလေးကြားဥပါတယ်သမာဓိရအောင်အတွက်ဆိုရင်သမာဓိရအောင်တက်တက်နဲ့ဆိုရင်တော့ကျမတို့ကကမ္မထန်နေအများကြီးပဲเนาะဒီကမ္မထန်40အောင်ရှိတယ်ဒီထက်ကနေပြီးတော့ခန္ဓာအောင်မှရှုလို့ရတဲ့ဟာရှိတယ်အပြင်မှရှုလို့ရတဲ့ဟာရှိတယ်ဒါရေကအကုန်လုံးလို့ရတယ်ပေါ့တကယ်ကတော့နည်းစနစ်တော့မှန်မှုလို့ပါเนาะအခုဒါလည်းဒီလိုပဲကနာနာနည်းရလေဒါကိုယ့်ရဲ့တတိလေးကောင်းဖို့ပေါ့เนาะဒီကိုယ့်ရဲ့ကမ္မထံအာယုံလေးကိုကိုယ့်တတိလေးဆက်နိုင်မှုတွေလောက်တာဖြစ်တဲ့အတွက်ကြောင့်လုပ်လို့တော့ရပါတယ်တဲ့ဒါပေမဲ့မဖြစ်မနေလောက်အောင်မှာတော့မဟုတ်ပါဘူးเนาะဒါလေးကိုတော့ဆရာကတရားပြောပါတယ်တတိရှိလာရင်တော့ဒါဥစားမပေးနိုင်ဘူးတဲ့ဟိုဒါဥစားပေးနေရင်ကျမတို့ကခုနတော်ရင်မြင့်ပြောသူပေါ့เนาะတဏီရောလည်းဟုတ်တယ်ရှင်ဟိုကိုကဒီပေါ်မှာတိတ်အာယုံစိုက်နေရတော့လေတခါလေကျမတို့ကဏ္ဍနဲ့မှတ်ရင်ဟိုအရင်ဆိုလို့ဘူးလေဟိုဒါမြင့်နေတော့တူလားမတူလားမသိဘူးပထမအဲအဲ့လိုပုံဝင်လေးထွက်လေးတဲ့လို့လုပ်တယ်ပေါ့နော်နောက်တစ်ခါအဲ့ဒါနေတူဟို6-9လောက်လားမသိဘူးလောက်ခိုင်းနေလောက်ခိုင်းမိတစ်ခါပြန်ရှော့သွားတယ်ပေါ့နော်ခဏကြိမ်အဲ့လိုမျိုး
เออจ้าไอ้คนนั้นกูชอบตัวละหูละหูละแต่เขาก็เปลี่ยนลดตัวเปลี่ยนไอ้เปลี่ยนมาไอ้ลูกนี่เนี่ยลิกูไม่ใช่ใช่ได้เลยชิวเลยบ่เนาะเออสุรุราก็กูตะดิลิกูว่ากูโจช่องลาไหนเนี่ยสวยเนาะนี่ถ้าลิริกูชอบอ่ะบ่เนาะกูเสียติงเกได้ลั้นชอบได้ปုံซันอ่ะเลยทีนี้บาไปเสียပြောแกติบ่เนาะลั้นชอบได้คํามาปฐมอุซงก็တော့กูผิดနိုင်ยินတော့เสียပြောสุรุเลยกูเนี่ยปုံมันชอบได้อะปုံมาเว้ยกูอ่ะเอซิซิลีตะดิทาตัวနိုင်ยินတော့อกางซูบ่เนาะไอ้หลุมาผิดขึ้นมาเนาะကိုကိုကိုတတိအားကောင်းလာဘူးအတွက်ကကျမတို့ကပထမဆုံးပေါ့နော်ဒါညိတာလေးမှာရှောက်တယ်လို့ပေါ့ဖြည်းဖြည်းလေးရှောက်တယ်ညဖြည်းဖြည်းနဲ့ကြွားရင်ကြွားရင်လှမ်းရင်လှမ်းနဲ့စသဖြင့်ပေါ့နော်ဖြည်းဖြည်းလေးရှောက်ရင်ရှောက်ရင်ဒီပေါ်မှာကိုတတိလေးကိုဟိုကိုပေါ်မှာပေါ့နော်ပြိုးထောင်ပြီးယူလာတယ်ပြိုးထောင်ရလာနေပြီးတော့အဲ့တကိနဲ့တတိလေးကမြေလာပြီးဆိုရင်တော့ကိုပုံမှာရှောက်တဲ့အချိန်မှာရှောက်ပြီးတော့ဒါဆိုရင်တော့ကိုကအဲသူကပြစ်စုံပန်လေးတက်လာတာပေါ့လေတကိနဲ့ဒါကြတော့ကိုကဟိုတွေးနေလို့သိမရတော့ဒီပေါ်မှာအောင်ပြရတာဆိုတော့เนาะดิโก้เนี่ยขนาดกูปัญญาประมาณอ่างอยู่เนี่ยตะพีๆเนี่ยยุคตะบอนันตะบอนี้ฤดูตุ่ยละไอ้ที่จุมารอดิจินตัวมั้ยตะบอนี้ชื่อเลยเนาะสรุปแล้วก็ปกติอณีทาไม่ยะดีอยู่สิเนาะกูบาแต่แม้เสียอ่างอยู่ในอะกางซงอ่ะตุตะบอไดตะบาวะไดปกติไดทาอ่ะอะกางซงมาเด้เนาะตุไดทาโลสิทธิ์ก็นี่ตะดิไม่ရှိรู้ဆိုလို့ရှင်เนาะกูบาตะคาลีจ่ายเสียบลูโหลดิเนเนลีอาลีใส่ไปตะคลีโหเนเนลีเปียนๆลีชูไล่ตาปอเนาะแต่แม้คุณน่ะด้วยမျိုးဆိုပဲပြင်းပြင်းကိုဇက်တိုက်ကြီးရှူပြန်တော့လေကိုကမောလာတယ်ပေါ့နော်မောလာတယ်စိတ်တွေပြင်းမှန်းလာတယ်အဲ့လိုတွေဖြစ်လာတတ်တယ်ပေါ့နော်အဲ့တော့ဒါလေးတွေကတော့အမှန်ကတော့ကျမတို့ကအဲမျက်စိမှာပရိပရာပေါ့နော်မှန်ပြောရင်တော့ဒါလေးကိုကိုကအဲလုတ်တယ်မလုတ်မှန်းတယ်မှန်မှုဆိုတာလေကိုပြောသလိုဘာအတွက်လုတ်တယ်ရည်ရချက်ရှိရမယ်အဲအဲ့ဒီရည်ချက်ကိုမှန်ကန်နေဆိုရင်တော့ကိုကလုတ်လို့ရတယ်ဒါပေမဲ့လုတ်တဲ့အခါမှာလေဘယ်လိုလေးတော့လုတ်လို့ရတယ်ဘယ်လိုဆိုရင်တော့မလုတ်တင်ဘူးဒါလေးတွေပေါ့နော်အမှန်တော့ဒီนี่ตัวเดียวเนี่ยชุบมันနေကြတဲ့ယောဂီတွေစပြီးရှုမှတ်တဲ့ယောဂီတွေအတွက်ဒီမေခွန်းလေးကိုဆရာကြီးကဒီလိုလေးတက်တက်ချာချာလေးဖြည့်ခဲ့ပေးပါတယ်လို့ဒါလေးကိုပြပြပေးတာเนาะဆိုတာကတော့အဲပထမမေခွန်းပေါ့เนาะအဲဒုတိယမေခွန်းကတော့အဲခုနပြောတဲ့ဗာလေကိုကြီးကခေါင်းကလာမသိเนาะခေါင်းကလှုပ်နေတယ်လှုပ်ခုစိတ်ထဲမှာเนาะကိုကြီးကပါရိန်ထိုးနေတယ်ပေါ့เนาะအဲအဲ့လိုနေသူဒါပေမဲ့သူဒီလိုလေးပဲဆက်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 မှတ်တယ်မှန်ရင်မှန်ရင်လည်းသူကဘာလို့ဖြစ်လဲဆိုဝေဒနာတွေပေါ်လာတာပေါ့နော်တောင်းတာတင်းလာတယ်အဲ့တော့သူစိတ်ထဲမှာဒီဟာကြီးဖြစ်လာပြီနော်စိတ်ကလည်းမငြိမ်တော့ဘူးအဲခုနရှုတဲ့နေရာကိုသွားရှုပါမလားအဲဒီနာကိုပြောင်းရှုပါမလားဒါကျမတို့လည်းဒီမှာဆွေးနွေးနေကြမိကုန်နေပါနော်အဲအဲ့ပေါ်လေးမှာပေါ့သူဦးကဆွေးနွေးပြပါအောင်နော်အဲ့မိတဲ့ယောဂီကိုစိတ်ကအကြံပေးရဆိုတဲ့သဘောလေးနဲ့ပဲဖြစ်ဖြစ်ပေါ့နော်အဲ့လိုလေးဆွေးနွေးပြပါအောင်နော်いや、やすみにはおしん。とりあえずにもね。ごめん、ちょうるくな追いてきて。ごめん、ちょう。やすみにてきてな。やばいね、ほ。ちまくな言われてね、ほ。あとかさ、ヨギにもほばうし。ふふふてた。こうや、だ。うとしゅらべり。せずなね、こう追いちょも追いだべね。ふふすみにやばい、ね。ほ。ကိုမင်းကျော်ဦးမြန်အစင်တင်ဖြစ်မလားမပြောရဘူးဟိုကပို့စတာကိုလည်းမသိအချက်ကလေးကြည့်လို့ပြရနော်ဒီမှာသိမမြင်ရရှင်ကိုမင်းကျော်ဦးလော့ထုတ်လောက်သွားလားတော့မသိဘူးရှင် name or participant ထဲမှာတော့မတွေ့ဘူးရှင်ဟိုဒါဆိုသူလို့လို့ဟိုတော့တည်သွားနော်ရပါတယ်အဲ့ဒါဆိုရင်လေအဆန်းတူမှာဖြစ်မလဲဟိုကောသူတောင်းရှိရောရှိဘူးရှင်ဥတောင်းရှိဖြစ်တော့ဥတောင်းရှိဥတောင်းရှိနဲ့တော့ဆန်းဆန်းထိတော့တွေ့ရဲ့ရှင်ဆွေးနွေးပေးနိုင်ပါမလားရှင်လားရှင်ရပါလေကိုအတွေ့အကြုံလေးပေါ့နော်အဲ့လိုမျိုးလေးကြားဘူးတာဖြစ်စင်းအမြတ်တော်လောက်ထားပြီးပါပြီရှင်ဟုတ်ကဲ့ပါသာတတော်များများယောဂီဖြစ်တတ်ကြရည်လေအဲ့လိုကိုယ်စိတ်မှာကိုယ်ကိုယ်ရရင်နေတယ်ထင်နေပြချကြလို့ကိုယ်ကိုယ်ရနေမြောက်ကြွကြဖြစ်နေတယ်ထင်နေအဲ့လိုမျိုးတွေပေါ့နော်အဲ့လိုဖြစ်တာလေးတွေဟုတ်ကဲ့ဟုတ်ကဲ့ပါရှင်ကျွန်မတိတ်မမြင်ရဘူးရှင်ဒါမို့ပုံချစ်ရဗီဒီယိုပိတ်ထားရဆိုတော့ဟိုဖုန်းနာဖုန်းနဲ့ဝေးနေရထင်ပါတယ်ဟုတ်ကဲ့ဒါဆိုတန်းကိုရှာပြီးတော့ဟာလေဒီပါဒေါ်ထော့ဒေါ်တင်ဆန်းဒေါ်တင်ဆန်းလားဒေါ်တင်ဆန်းတော့
မမမရာမမတေကလက်ထောင်ဟုတရားတ ည့်ထားလိုက်ပြတရားဟောဟောအဲ့ဒါလေးတရားဖြစ်ဘူးလေစိလားမတက်တရားရင်တော့တရားထိုင်လို့လေရက်ကိုပါနေအိုက်ပက်ကပါပြတရားအပူတော့ရက်ရင်တော့တရားထိုင်လို့လေစထိုင်စအောင်စထိုင်ကြတော့အဲ့လိုပြပဲကိုကြီးလှုပ်တဲ့ခံစားချက်ဖြစ်ဘူးလေအဲ့တော့ဆရာကြီးကိုမေးရပါတော့ကိုကြီးလှုပ်နေအဲ့လိုမျိုးလှုပ်တဲ့ခံစားချက်ကြီးဖြစ်တယ်ပေါ့နော်အဲ့တော့ဆရာကြီးကမျက်လုံးဖွင့်ကြည့်လိုက်တယ်ဆိုမျက်စိဖွင့်ကြည့်လိုက်တဲ့အခါကျလှုပ်တာရက်သွားတယ်အဲ့လိုတည်းလေလှုပ်တာရက်သွားတယ်အဲ့တော့အဲ့လိုလှုပ်ပေါ့ဆိုအဲ့ဒါဆိုတမာတိတွေများဝိရိယတွေတမာတိတွေလွန်သွားတာပေါ့နော်မှအဲ့လိုမျိုးဆိုနိအဲ့တိတ်ခဲခဲလှုပ်ကြမလို့ဆရာကြီးကမျက်လုံးဖွင့်ကြည့်လိုက်အဲ့ဒါဆိုလို့ရှိရင်ရက်သွားလိမ့်မယ်ဆိုတယ်တကယ်ပဲရက်သွားတယ်အဲ့ဒါပေါ့နော်အဲ့လိုမှမရက်လို့ရှိရင်တော့ဟိုဘာလဲသာနီလန်တော့ရမှာပေါ့နော်ဆရာကတော့အဲ့လိုပြောတော့ဒီအဲ့လိုလှုပ်ကြည့်တာရတယ်မှအဲ့ဒါဒီပြောပြဒီကနေပေါ့နော်ဒါကိုသမာဓိအရှင်လေးလွန်သွားလို့လည်းဖြစ်နိုင်တယ်ပေါ့နော်မသိတာနော်ဟုတ်ဟုတ်ဟုတ်ပါတယ်မမှားဘူးပေါ့နော်ဟိုဒါမှမဟုတ်ကျမတို့ကလေဟိုဆရာကြီးကလည်းအမြင်တင်တယ်ဒီကလည်းဇောမညီမညီမတွေကလည်းဟိုနေ့တိုင်းလို့ဆွေးနွေးနေတာလေကျမတို့ကဒီဣန္ဒြေညီဖို့လို့ပေါ့နော်ဒီသတိကိုဘယ်လိုထားမလဲဒါတွေကနေ့တိုင်းနေ့တိုင်းဆိုဟိုစိတ်ထဲမှာလည်းဘယ်တော့မှလည်းမကြိုးသွားဘူးဘယ်တော့မှလည်းဒါကကျမတို့ကနေ့စဉ်ကျင့်စဉ်တွေမှာလည်းဒါတွေကထက်ထက်ပြီးတော့အမြဲတမ်းပဲပါနေရမယ့်အင်္ဂါရက်တွေဆိုတော့လေနော်ဝိရိယကတော့ဘယ်လောက်ရှိနေတိထားမယ်နော်ဝိရိယလွန်သွားရင်ဘယ်လိုရှိတယ်တမာတိကဘယ်လိုရှိတယ်ဆိုတာလေးတွေကအဲကြာဘူးတယ်လှုပ်လဲလိုက်လို့နေမယ်တစ်ခါတည်းမှာတော့လှုပ်ရင်းလှုပ်ရင်းနေပဲပေါ့နော်ကိုမတိလိုက်ရင်းနေဖြစ်စီပေါ့နော်ဟိုတိပြီးတော့တနည်းအားကတ်တပြီးဖြစ်သွားမြဲအခါဖြစ်စီဒါလေးတွေတော့ဖြစ်ဖြစ်လာတတ်တယ်ရှိဖြစ်နော်ဟုတ်ဟုတ်ဆက်ကြောက်မှာလေဆိုတော့အဲဒီမှာလဲဒီလိုသဘောပါပဲအခုဒီယောဂီမှာကတော့ तू ကဘယ်လိုပုံစံလေးကိုဆရာကြီးကမြင်နေလဲဆိုတော့အဲဆရာကြီးကတော့ तू ကလေ overall ခြုံကြည့်နိုင်နေအဲဘယ်လိုပြောမလဲအမှန်တမ်းမပဲပေါ့နော်ဟိုဘယ်လိုတကယ်ဘောနော်ဒါကျမတော့တကယ်ပါဟိုကျမတော့အမြင်တမ်းဟိုရီးဆရာတော့မဟုတ်ပါဘူးအမြင်တမ်းကိုယ်စိတ်ကတွေးမိတယ်ဟိုကပေါ့နော်ကျမတော့ဆရာဝင်ဆိုဆရာဝင်ရှင်းတယ်ဟိုကအထူးကုနဲ့ရိုးရိုးခုလို့ပေါ့နော်ဆရာကြီးကတကယ် specialist တဘောဆိုတော့ तू ကဘယ်လိုပဲဖြစ်ပြောလဲတော့အကုန်လုံးကို तू overall ခြုံပြီးတစ်ခါမြင်သွားတယ်ကိုကျမဆိုမင်းတခုကတခုခုလိုက်လိုက်ကောက်နေရတာရှိတာပေါ့ဒါကျမအနေနဲ့ပြောတာပါတခြားလူတော့မဟုတ်ပါဘူးเนาะကိုဆရာကြီးကဒီရောယူဘလိုလေးသုံးသက်လေဆိုတော့ तू အရှိမဒီကနာနအနေနဲ့ तू ရှုမှတ်တယ်เนาะဒါရှုမှတ်တယ်ဆိုရင် तू ကဒီမှာရ तू ကဒီတရားကို तू လိုချင်တယ် तू เนาะ तू ဒါအမြင်ချင်တယ်တွေ့ချင်တယ်เนาะရုပ်တူတွေ့ချင်တယ်ရုပ်ပေါ်လာရေးလဲ तू သိချင်တယ်ပေါ့เนาะဒါလေးတွေဟုတ်မို့တွေ့ချင်တော့ तू မှာဒီတွေ့ချင်တဲ့စိတ်တွေ तू မှာအစရအခန့်ရှိနေတယ်လေအဲ့လိုရှိနေတဲ့အခါကျတော့ตุ้มอ่ะดีซ้อလေးเนี่ยก็ရှိနေတော့ရှိနေရှိနေတူရှုနေတယ်ရှုနေရင်းနဲ့ပဲဒီကနန်းนี่มา तू อายุไส้နေရတဲ့ခါကျတော့คุณน่ะหนูอ่ะပြောသလိုပဲပေါ့เนาะတော့ดอยင်းเนี่ยซွေးနေလို့ तू เนเนစိတ်ပင်မန်းလာနေတာပေါ့ဟုတ်တယ်မလားเนาะ तू ပင်မန်းလာတယ်ပင်မန်းလာမှ तू တွေးချင်တော့ तू ပို့ပို့အားဆိုင်ပြီးကြည့်တယ်အားဆိုင်ပြီးကြည့်လို့ပို့ကလည်းပင်မန်းလေပေါ့เนาะအဲ့ချိန်မှာဘလို့ဖြစ်သွားလဲ तू ကိုရရှိန်းသွားသူဖြစ်သွားတာเนาะคุณน่ะပြောတမာတိတွေလေတမားရရတဲ့တော့သူရနိုင်မှာပေါ့သူကနာကနာနာနီးနဲ့လို့တော့သို့မဟုတ်လို့ရှင်လေတမားကြီးလည်းသူတကယ်တော့တင်ရချင်မှရမယ်ဒါပေမဲ့တေချာတော့သူအားဆိုင်နော်အားဆိုင်နေအားဆိုင်နေပြီဆိုတော့ဒီအားဆိုင်တဲ့အချိန်နဲ့ဒါသူစိတ်ထမှာပြင်မှန်းပြီးဒါသူကရေးနေတဖြည်းဖြည်းနဲ့အဲ့ဒါသူဆက်ဆုံးဆက်ဆက်နေရင်းနဲ့ဘယ်လိုဖြစ်လဲသူကဝေဒနာတွေပေါ်လာတာပေါ့နော်ဝေဒနာပေါ်တော့ပူကြီးစိတ်ကမငြိမ်ဘူးအဲ့မှာသူဟိုကဖြစ်တော့တာတတ်ချာရိုက်တော့တာနော်ဒီဝေဒနာလေကြည်ရမှာလားခုနနေရာလေးကြည့်ရမှာလားဆက်နေအဲ့လိုဖြစ်နော်ဆရာကြီးကလည်းအဲ့လိုပဲပြောပြပါတယ်နော်အားဆိုင်နေလို့ဒါကြောင့်မို့ဆရာကြီးရဲ့အခြေခံ principle ဖြစ်တဲ့ဘယ်ဝဲပြန်သွားမလဲတက်တောက်တက်တာလေးနဲ့နော်တက်တက်တက်တာလေးနဲ့စောင့်ကြည့်တဲ့အလုပ်လေးပဲလုပ်တာနော်ဒီဟိုဒီလိုပဲဖြစ်တယ်လေဒါရှုမှန်းကစားယောဂီတွေဆိုတွေ့ကျင်တဲ့စိတ်များရဲ့လူကျင်တဲ့စိတ်များတွေနော်အဲ့တော့ကိုကြားဘူးတဲ့နီးအဲပေါ့နော်ကိုလေးလာမှုတဲ့နေတော့ကိုဖတ်မှုတဲ့နေတွေနေပဲအဲစကြရတာပေါ့ဒါကတော့လေဒါကတော့ဘသူရဲ့ပြမှာမဟုတ်ပါဘူးဒါမှမဟုတ်ကျမတို့ကတရားရှုမှတ်တဲ့အခါမှာအဲကိုယ့်ရဲ့စိတ်ကလေးကလည်းမှန်ကန်မှုလို့လေနီးကောင်းလမ်းမှန်ပြနိုင်တယ်ညွှန်ပြနိုင်တဲ့ဆရာလေးပြလို့ကိုကလည်းလိုက်နာကျင့်ကြံမှုလို့ပေါ့နော်ဒီလိုဘက်ဆောင်တောင်းဆောင်ကနေပြီးတော့ပြည့်စုံပါပဲဒါဒါကျမတို့ယောဂီတွေနေတိုးတက်မှုရမှာပေါ့နော်အဲ့တော့အိမ်ပါတော့ပေါ့နော်ဆရာသူ့ကိုအကျင့်ပေးပါလေနော်ဒီမှာတော့သူအားဆိုင်နေရတယ်ဟာပါတယ်အဲ့တော့ဒါလေးကိုရှော့ပါ
เนาะคุณล่ะส่วนตัวถ้าตูไล่ไปตูหาให้เจอชาได้ตัวตัวขึ้นมาเลยดิตูสร้างจริงเลยตัวตัวไอ้เฉยเนาะตูติขึ้นมาเลยติเก็บติชาเราไม่ติเก็บหรอกเนาะตูอาศัยอยู่ไปตูไล่ไปตุ้ยเฉยซวยเนี่ยจริงเลยถ้าลูกอ่ะมันเลยตูติขึ้นมาไม่ติหรอตูไอ้ลูกเป้เป็นมันลาเลยเชิงทูลาเลยนาลาเลยเนาะไอ้เราเสียเปล่าอ่ะไอ้เราสร้างจริงป่ะสร้างจริงล่ะฮะสร้างจริงล่ะชื่อชาจริงล่ะชื่อคุณน่ะใส่ไปจิไล่ได้สิเนาะตูก็ไอ้สร้างจริงอย่างนี้ก็เพไปแล้วเพไปแล้วสาตะเมนเพราหมูตูไม่ติเลยป่ะเนาะชาจริงเลยตูก็อ้าใส่ไปจิไล่ได้อาจารย์เนาะไอ้หลอนี่ผิดป่ะเนาะเออก็มีเออสิงไอ้หลอใส่กับเป็นมันเนี่ยดาวแต่ๆตะตาลีเนี่ยสร้างจริงโบดาจายาดาจมารูไปส่งมาตูเนี่ยตูเลยอาจารย์ไปแก้บาดิเนาะเออตูมีเลยเออป่ะเนาะดีนาနေได้ดีเต็มมาป่องไอ้มาจิอ่ะมาคุณน่ะนาดีพยาเปลี่ยนจิอ่ะมาล่ะสร้าเนาะဒီကရောက်ရှိမေးဆွေတွေအထူးကျမထင်တယ်ဟိုစဉ်းစားစရာမလိုပါဘူးဒါအားလုံးဒီမှာစနေဆုံးမှယောဂီတွေကဒီလောက်ကတော့တည်ပြီးသားပါเนาะဘယ်မှာကြည့်ကြည့်เนาะကိုယ့်ရဲ့စိတ်ကအောင်ကြိုက်ဖြစ်နေမှာကြည့်မယ်ပေါ့เนาะဟုတ်တယ်မလားဘယ်နေရာကြည့်ကြည့်ယောဂရှိနေလीအဲ့တော့ကိုကဘယ်နေရာပဲကြည့်ကြည့်ကြည့်လို့ရပါတယ်အရေးကြီးတာတော့ကိုကတမင်တကာသွားမကြည့်ဘူးလေเนาะကိုစိတ်ကအောင်ယူကြည့်ပါနှာခေါင်းမှာตาดีเปียมาเสร็จพี่กูอ่ะอายุชื่อเลยส่วนเลยจริงเพราะว่าตัวญาณไม่ผิดดีอูเลยเออกูยกตัวเนี่ยมาจริงญาณผิดเนี่ยมาจริงโหลပြောလို့မရသေးဘူးပေါ့เนาะအဲ့တော့ကိုစိတ်ကအောင်ကြိုက်နေမှာတတိလေးနဲ့အေးအေးဆေးဆေးလေးစောင့်ကြည့်မယ်အဲ့တော့မတွေ့သေးတာတော့နည်းနည်းလောနေတာပေါ့ तू อ่ะဒီစိတ်ထဲမှာเนาะစိတ်ထဲမှာတွေ့ကျင်ဇောတွေပေါ့ဒါဇောပေါ့ဇောတွေอ่ะရောက်လာเนาะဇောရောက်လာပြီအဲ့တော့ဇောတွေတိတ်မထင်နဲ့တွေ့တွေ့သေးတာလည်းမလောနဲ့အေးဆေးဆေးကြည့်เนาะ ACG တဲ့အကျင့်လေးကိုစပြီးတော့ပြောထောင်မယ်တတိလေးကောင်းလာအောင်ပြောထောင်မယ်เนาะမရရင်တော့ခုနလိုနေလေးခဏနီးနေပဲထက်ထက်ဓာမွေနည်းနည်းလေးခုနလိုအနာပါနသူရှုနေပြောတာဟုတ်နည်းနည်းလေးပြင်းပြင်းလေးပေါ့เนาะနည်းနည်းလေးရောင်ရောင်လေးအားဆိုင်ပြီးတော့ပြင်းပြင်းလေးရှုလို့လေအဲရနိုင်နေပေါ့เนาะအမြဲတမ်းတော့လုပ်ဖို့မလိုဘူးခုနလိုကိုတတိကောင်းသွားပြီးတမားရီကောင်းသွားပြီးဆိုရင်လူသဘောနံသဘောလေးကိုဖတ်ပြီးစူးစမ်းရမယ်လေးလာမယ်အဲဒီလိုလေးပေါ့เนาะအဲ့လိုလေးပဲဇာပြောပါလေပေါ့နော်အဲ့တော့ဓမ္မပဲသူယုတ်ကရှိတာပဲလေဇာပြောတယ်အဲ့ညာတချို့ဆိုရင်လည်းဒီယုတ်ကိုတွေ့ကျင်လာပေါ့နော်တွေ့အောင်လိုင်းလုပ်တယ်ကျွန်တော်နှာခေါင်းမှာအားဆိုင်ပြီးရှုသလိုပေါ့နော်ဟိုနှာခေါင်းမှာအားဆိုင်ရှုတာမှားရလို့ပြောဆရာလည်းတစ်ခါမှပြောနော်ဒါပေမဲ့အမြဲတမ်းအားဆိုင်ပြီးရှုရမယ်လို့တော့မဟုတ်ဒီသဘောလေးသိမယ်ထို့တူပဲဟိုတင်မားမှာတောင်မှတချို့အဲ့လိုမျိုးလေးဟိုဘာခေါ်လဲဟိုတွေ့ကျင်လို့လေခဲကိုခုထိုင်နိုင်ပါတော့ရှိတယ်အဲ့လိုပေါ့နော်ဆိုတော့အဲ့အဲ့လိုပေါ့နော်အဲ့တော့ဆိုလိုတာကတော့လေဟိုကကိုယ့်ရဲ့ချက်ကပါလေကိုရှုမှတ်တဲ့ဟာပါလေဘာလို့ချင်တာလေအဲအဲ့ဒါလေးကိုပြချာလေးပို့တိပို့ပြပါလေဆိုတာလေးကိုဆရာကြီးကပြန်ပြီးတော့ပေါ့နော်ဒီယောဂီကိုရှင်းပြမှုပါအမတမ္မပဲရိုးရိုးလေးနဲ့ပေါ့နော်တကယ်ကိုဒီယောဂီကလည်းတကယ်ကိုသဘောပေါက်သွားပါတယ်နော်ဒါလေးကိုအဲ့ဒါလေးကိုပြန်ပြချင်တာပါကျေးဇူးတင်ပါတယ်နော်ဟုတ်ကဲ့ပါဒီတော့မှထပ်ပြီးမေးချင်တဲ့ဆွေးနွေးချင်တဲ့လူရှိသလားအဲ့ဆရင်ဆောင်းပါနောက်တစ်ခုလေးသွားကြည့်ရအောင်နော်ချိန်ရပါသေးတယ်နောက်တစ်ခုနောက်တစ်ခု question လေးက question လေးပဲဆိုပါတော့လေကောင်းပြီအဲဒါလေးကတော့လေဟိုဟာပါပဲယူယူလေးပါပဲနော်အဲ့ယောဂီ offset off လက်ထောက်ထားတယ်အော်ကဲမတွေ့လိုက်လို့ပါရှင့်ဟုတ်ကဲ့ self philip လာမသိနော်စနေစမှာဟုတ်ကဲ့ရှင်ပြောပြပါโอเคสยามดอกคินตันเซนเนี่ยธรรมมิสอารมณ์มิงลาบาสยามดอกคินตันเซอะคูပြောသွားတဲ့ထဲနှစ်ခုပေါ့เนาะတစ်ခုကဘမစထိုင်တော့ငါကျွန်တော်တို့အာကျွန်တော်နားဟိုခဏနေပေါ့ဟိုဘူးကိုင်လာတို့ပေါ့အဲ့လိုတခြား method တွေလည်းပေါ့เนาะကျွန်တော်ဆိုရင်တိုင်းဘူးတို့30နှစ်တိုက်ခွဲมาဆိုရှူ share တို့ဒါစဟိုပြောတာเนาะဟိုကျွန်တော်တို့သမာဓိရှိလာအောင်လုပ်တဲ့ဟာပေါ့เนาะနောက်အခုနောက်ဒုတိယပြောသွားတဲ့အထဲမှာကျွန်တော်တို့တမာတိလွန်သွားတာပေါ့နော်ဟိုဒီကောင်းနေလှုပ်တာကောင်းနေကြိုက်တာတို့တခါတချို့တွေကကောင်းကြိုက်လာတာတို့ဘာလို့ဆိုတော့ဆိုတော့အဲ့တော့အဲ့နှစ်ခုကိုအခုကျွန်တော်နည်းနည်းပြန်ဆက်ဆက်မိတာပေါ့နော်ဆိုတော့ဒီပမာဟာတော့ starting point ပေါ့နော်ဒီကျွန်တော် starting point ပါသူနေသူခံနေပေါ့ method တွေရှိတာပေါ့နော်ဟိုဆရာတော်တွေကသူနေရနေသူသင်ပေးသွားတာရည်ရချက်ကတော့အတူတူပါပဲ at the end ဒီတမာတိဒရီဝရိယတမာတိကမျှတဖို့တစ်ချိန်ကြာရင်တော့ဖြစ်သွားဖို့လိုတာဆိုတော့ဒီစ prepare လုပ်တဲ့အချိန်မှာသူ့ method နဲ့သူမှန်မှန်လုပ်တတ်ဖို့လိုတာပေါ့เนาะတ
ချို့ကတော့ဥမာကျွန်တော်တို့တိုင်းငူတို့30နှစ်တိုက်ခွဲဆိုရှူရှဲရှူရှဲရှူရတာတော့တယ်ဒါနဲ့အဲ့ဒါတွေရှူရလုတ်လာပြီးတဲ့မှာကိုကဟိုမြတ်တက်သွားအောင်မလုတ်တက်သွားရင်တော့အခက်ခဲတွေဖြစ်သွားလိမ့်မယ်ဟဲ့အတူတူပဲဟိုကနစောပြောတဲ့နံပါတ်အနေနဲ့မှတ်တဲ့ဟာလေအဲဒီချိန်ကြရင်တာတွေကအကုန်လုံးဟိုလုတ်ပါများလာတဲ့ခါကျအိုဘကဒါတွေလုတ်ရှာမလို့တော့ပေါ့နော်ဟိုလုတ်တက်သွားပြီဆိုတဲ့ခါကျတော့အဲ့လိုလေဟိုစဉ်းစားမိတာပါဟိုတကယ်ရွေချက်ကတော့ကျွန်တော်တို့ကကိုရှုရင်ရုပ်တွေ့ရမယ်ဒါကျွန်တော်နောက်ဆုံးကျကျွန်တော် ultimate goal ကတော့ဒီနောက်ပြီးတော့ခန္ဓာညာရောက်ဖို့ကအဓိကအရေးကြီးတာပေါ့နော်ဒါကို approach က method တွေကတစ်ခုနဲ့တစ်ခုမတူတာဟိုကျွန်တော်တွေးမိတယ်နောက်အဲ့ဒီကနေဒီ approach မှာဟိုအခုကျွန်တော်တို့ရွှေမွေဆိုရင်စိတ်အေးထားနောက်ပြီးတော့လုံးမရှိနဲ့ချုံမရှိနဲ့ right အဲ့ဒါတွေလည်းဒါ method တွေကတော့မျိုးမျိုးပေါ့နော်ရှိလာတာနောက်ဆုံးအဓိကတော့အရေးကြီးတာကတယောက်နဲ့တယောက်ကတော့မတူသတိဝရိယတမာတိမျှတာဘယ်လိုဒီချိန်ကျရင်အဲ့ကိုရောက်သွားဖို့တို့အရေးကြီးတယ်အဲ့လိုမျှလဲကျွန်တော်ရုပ်သဘောရုပ်တွေကိုတွေ့မယ်ရုပ်သဘောတွေကိုတွေ့လာမယ်ပြီးတော့ခန္ဓာညာရောက်ဖို့အဲ့ဒါကိုဟိုအဲ့ကိုဥတီဖို့ပေါ့နော်အဲ့ဒါကိုလုပ်ဖို့အဲ့လိုလေကျွန်တော်တွေးမိတာပါဒါလေးကိုမျှဝေပေးတာပါကျေးဇူးအများကြီးတင်ပါတယ်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ဆရာဖိလစ်ရဲ့အဲဒီဟာလေးကိုပြန် clarify လုပ်ပေးတာရေပေါ့နော်ဒီ ultimate goal လေးကိုဟိုပို့ပြီးတော့မြင်အောင်လေးပြောပေးတာကျေးဇူးတင်ပါတယ်တအားလုံးလေးခေါ်ပါတယ်ဟုတ်ပါတယ်ဖိလစ်ပြောတာဆရာကြီးပြောခဲ့တာလေဒီတိုင်းပါပေါ့နော်ဒါနည်းအမျိုးမျိုးရှိကြတယ်ဟိုဘယ်ဟာမှတော့ဟိုမှားနေတော့မဟုတ်ဘူးပေါ့သူနည်းသူဟန်နေတော့ဟိုဆရာရီကသူတို့ကျင့်ခဲ့တဲ့နည်းလေးကိုပဲပြန်ပြီးတော့ဒါစင်ပြတစ်စင်ဆုံးမှတုံတင်တာဖြစ်တယ်အဲ့တော့ကျမတို့ရဲ့ရည်ရွယ်ချက်ကလေးကိုသာမပြောက်အောင်ပေါ့နော်ဒါလေးကိုကြည့်ဆိုင်ပြီးကျွန်တော်အထုပါမယ်ဆိုတာလေးကိုပဲဒီကယောဂီရေဦးညှချင်တာဖြစ်ပါတယ်ကျေးဇူးတင်ပါတယ်ဆရာကျေးဇူးတင်ပါတယ်โอเคပါရှင်အဲ့တော့နည်းနည်းလေးအချိန်လေးရှိပြီးနောက်တစ်ခုလေးသွားလိုက်မယ်ပေါ့နော်ဒါလေးကလေရိုးရိုးလေးပါပဲအဲ့တော့အဲ့ယောဂီကသူကဘာလို့လျှောက်တင်လဲဆိုတော့လေသူကဆရာကြီးရဲ့ဒီ principle အတိုင်းပဲပေါ့နော်ယုတ်ကိုရှုတယ်ပေါ့နော်ယုတ်ကိုရှုတယ်ဉာဏ်ဖြစ်အောင်လေကြိုးစားပါတယ်တဲ့အဲ့လိုရှုရင်ရှုတဲ့အခါမှာ तू ကတော့လေခုနလိုကာယကဝေဒနာဟုတ်တဲ့ပြင်းပြင်းထန်ထန် तू ကမခံစားရဘူးเนาะ तू ရှုမှတ်လို့လေအဲရတယ်ပေါ့လေဉာဏ်ဖြောင့် तू ကြိုးစားနေတယ်ပေါ့လေရတယ်မရတယ်တော့ तू ကမပြောရင်မဲ့အဲ့ချိန်မှာ तू ဝေဒနာကိုတိတိကျကျမခံစားရဘူးเนาะဒီမှာလည်းတချို့ယောဂီတွေရှောက်ပါတယ်เนาะကာယကဝေဒနာမသိမဖြစ်ဘူးပေါ့เนาะအဲ့ချိန်မှာ तू ကစိတ်ထဲမှာတွေးမိပြီတဲ့အဲ့တော့ तू ကဒီလို तू မခံစားရတော့သူကလေဒီလိုပဲအရင်တော့ကဆရာတော်ရဲ့တရားတွေနာဘူးလေသူတတ်မရနေဘူးပေါ့နော်အဲ့တော့အဲဖတ်ဘူးလေပေါ့နော်အဲ့တော့သူကဆရာတော်ရဲ့အဆုံးအမကိုတတိယအောင်ပါလေဝိသရာရကဘာပြောလဲဆိုဝိသနာဆိုတာတဲ့ကိုယ်မှာရှိနေတာပေါ့နော်တစ်ခုမဟုတ်ရင်တစ်ခုရှိနေတယ်နော်ဒုက္ခမဟုတ်ရင်ဒုက္ခရှိမယ်သို့မဟုတ်ဥပေက္ခရှိမယ်ပေါ့နော်အဲ့လိုပါတယ်တဲ့အဲ့တော့တဲ့ तू ကစိတ်ထဲမှာတတွေးမိတယ်ပေါ့နော်အဲ့တော့ तू ကဟုတ်ပြီဝေဒနာဒုက္ခဝေဒနာပေါ့နော်ဒီကာယကဒုက္ခဝေဒနာမပေါ်ရင်တဲ့ဒုက္ခဝေဒနာတို့ဥပေက္ခဝေဒနာတို့ကိုရှုရမှာလားဒါမှမဟုတ် तू ရှုနေတဲ့ရုပ်ကိုလည်းဆက်ပြီးရှုရမှာလားတဲ့ပေါ့နော်ဒါကသူ့ရဲ့ပထမ key question ပေါ့နော်တကယ်လို့တဲ့ तू ကဒုက္ခဝေဒနာကိုရှုရမယ်ဆိုရင်ဘယ်လိုရှုရမှာလဲဆရာတဲ့ तू ရှုကိုနိလန်ပေးပါဆိုတော့ဒီယောဂီအားလေးလေ तू ကအမတန်မှ तू ကတတ်ထာတရားလေးကောင်းနေတဲ့ပုံစံလေးဆိုတော့ तू ကအရင်ရှုမှတ်ဖို့ तू ကဟိုမှန်မှန်ကန်ကန် तू ရှုခြင်းနေပေါ့နော် तू ကလည်းဆရာကြီးနဲ့ကူတွေ့ခါမှာလည်းဆရာကြီးရဲ့ပြောတဲ့ဆုံးမချက် principle တန်းကိုသူရအောင်လဲရှုရင်ရုပ်ကိုလည်းရှုရင်ဉာဏ်ဖြစ်ဖို့ကြိုးစားရင်းပေါ့နော်ဒါကတော့ကိုယ့်ရဲ့အရင်ကြားဘူးထားတဲ့နားဘူးထားတဲ့တရားတွေသုတ္တမယဉာဏ်နဲ့ဒါလေးတွေကဟိုတွေးမိတာလေဒါ तू ကဟိုကောင်းပါတယ်ကောင်းပါတယ်ဆိုတာဒီတော့မှပဲ तू ကလေရှင်းသွားမှာပေါ့နော်အဲ့ဒါမေးပါတယ်ပေါ့နော်ဆရာအဲ့တော့ကဲအဲ့တော့ဒီကမိတ်ဆွေများအနေနဲ့ပေါ့နော်အဲ့တော့ဝေဒနာဆိုတာတော့ဒီကလည်းအပြင်မှာဟိုသင်နေကြတဲ့ယောဂီတွေလည်းပါတာပဲလေဟုတ်တယ်ပေါ့နော်ဒါဝေဒနာဆိုတာတော့တကယ်တမ်းဆိုရင်ဝေဒနာပြားရရှိတယ်တောင်သိပြီเนาะခုလေဟိုရောက်နေပြီလေနော်တင်းနေထင်မှာပေါ့เนาะအဲဝေဒနာ၃ပါးပြားတယ်၅ပါးပြားတယ်ဆက်သဖြင့်เนาะဒါတွေရှိကြတယ်ဆိုတော့လေအဲဟိုခန္ဓာရှိသမျှဝေဒနာရှိနေမှာပဲပေါ့เนาะအဲ့တော့ကိုကဒုက္ခလို့ထင်နေတကယ်တမ်းကြတော့ဒါတွေကကျမတို့ကအခုဒီလက္ခဏာ၃ပါးတင်ကြည့်လိုက်တဲ့အခါမှာအားလုံးကတော့ဒါဒုက္ခတွေပဲတကယ်တွေ့ပေါ့เนาะဒုက္ခကလေဒုက္ခကို
ဆောင်လာတာပဲเนาะဒီဟာကျမတို့တပြည့်နဲ့သဘောပေါက်လာမှာပေါ့เนาะဒါဒုက္ခရဲ့အနိစ္စရဲ့အနတ္တရဲ့ဆိုတာဒါကျမတို့ကအမြဲတမ်းဒါကိုယ့်ရဲ့သဘောအမှန်တွေတော့ဒါလည်းရှိနေတာတော့သိတယ်ဒီယောဂီအစိတ်ထဲမှာတော့ तू ကဒါကိုလည်း तू ရှုရမယ်ဆိုတာသိတယ်ဒါပေမဲ့ तू ရှုရမယ်နီလန်းနေနေပေါ့เนาะဒါလေးကို तू ကဘယ်လိုလေး तू အတွေးနဲ့မကိုက်ဖဲ तू ဖြစ်နေတာပေါ့เนาะအဲ့ဒါလေးကို तू မေးတာပါအဲ့တော့ဒီကနော်ကျမတို့ဒီကမိတ်ဆွေများကလေဒါလေးကိုပေါ့เนาะနားထောင်ပြီးရခါပါဘယ်လိုလေးများဒီယောဂီကိုပေါ့เนาะကြံပေးခြင်းလေသို့မဟုတ်သူ့ရဲ့မိန်းကောင်မှာကို့အနေနဲ့ကြုံမှုတွေ့မှုရှိလေဘယ်လိုလေးများရှိလဲပေါ့เนาะဒါလေးကိုတူတယောက်လောက်ပြပြပေးပါလားယေမဆန္ဒကြီးကြီးကရှိလားမသိဘူးမဆန္ဒကြီးကြီးနည်းလေကျွန်တော်မဆွေးနွေးရကြာသူလည်းရှင်ဆွေးနွေးရတော့ကောင်းပါဆောဆောတော့တွေ့လိုက်တယ်ဒီလမ်းကိုကြည့်တာမတော်ရင်မြင့်တို့မတော်ရင်မြင့်တို့လည်းရှိရဲ့အရှိတော်စင်စံမဆန္ဒကြီးကြီးတွေ့တော့မမလာတိုင်းဘာအေးစစဘူးဘူးဘာပဲဟိုအဲ့လိုမျိုးကြီးမဟုတ်ပါဘူးဒါကဟိုတတ်တက်ကြီးမေးခွန်းကြီးမေးတာလည်းမဟုတ်ပါဘူးတရားလေးနဲ့ရှင်းပြီးတော့ပေါ့နော်ဟိုဘယ်လိုလေးအဲတွေ့ဘူးကြုံဘူးဒါမျိုးလေးပါပဲအဲမလာတိုင်းပြောပါပြောပါပြီဟုတ်ကဲ့ပါဆရာဆရာအဲဓမ္မမိတ်ဆွေများအားင်္ဂလာပါရှင်ဒါတော့ပြည့်ပြီပေါ့ယောဂီကတော့အဲ့လိုမျိုးပေါ့နော်ဟိုနင်ပေါ့ပြောမယ်ဆိုရင်အဲ့လိုဒုက္ခဝေဒနာပြောမယ်ပေါ့နော်ဟိုဝေဒနာအရင်နူးညံ့သွားတယ်ပေါ့နော်ဝေဒနာရတက်တယ်ကျန်းကျန်းတန်းတန်းတက်တဲ့ခါကျတော့ရှုပ်အတာတွေ့တယ်နင်းနေအဲ့လိုဟိုနင်းနူးညံ့သွားပြီဆိုရင်ဒီအတွက်ကဟိုရှုမှတ်တဲ့သူအတွက်ကနည်းနည်းတော့ဒီနေ့ဖြစ်တာပေါ့နော်ရှုမှတ်ဖို့အတွက်အကွက်ကလေးနေဖြစ်တယ်ယောဂီကတော့အဲ့ဒီအဥ္စာမှာပဲထပ်ပြီးတော့ပဲညှဉ်းညံ့သွားတဲ့အပေါ်မှာပဲပေါ့နော်အဲ့တိမ်မွေ့သွားတဲ့အပေါ်မှာပဲတတိဖြစ်ကြည့်တယ်ပေါ့နိကြာတော့လည်းပြန်တက်လာတာပါဝေဒနာလေသူ့ရဲ့အတိုးအလျှော့ကြောင့်လေညှဉ်းညံ့တာလည်းအမြဲတမ်းတော့မညှဉ်းညံ့ပါဘူးဆရာမကြီးဟိုကြမ်းတမ်းတဲ့သဘာဝကလည်းအမြဲတမ်းတော့မပြပါဘူးရှင်အဲ့တော့တလှည့်စီသွားတဲ့အတွက်ကြောင့်လေဟိုဖြစ်နေတဲ့အနေအထားလေးပေါ်မှာပဲယောဂီအဲ့လိုလိုက်မှတ်တဲ့အချိန်လေးပဲရှိပါတယ်ယောဂီဖြေတဲ့အဖြေရရှင်မကြီးတို့မေးတဲ့မေးခွန်းနဲ့ကိုင်းကြီးမေးအကြီးတို့ပြန်ကျေစစ်တဲ့နော်နော်လာတဲ့ရဲ့အတွေ့အကြုံပေါ့နော်ဟုတ်တာပေါ့ဒီလိုကအနတ္တသဘောပဲလीအမြင်နဲ့တော့တမတ်သေးဖြစ်မနေနိုင်ဘူးပေါ့နော်ဒါလည်းမှန်ကန်ပါပေါ့နော်ဒါပေမဲ့ကျမတို့ကခုနပြောသူပဲဝေဒနာကိုပဲရှူရှူရုပ်ကိုပဲရှူရှူနော်နာမ်ကိုပဲရှူရှူဘာကိုပဲရှူရှူဒါကျမတို့ရဲ့အရေးကြီးတာတော့ကိုယ့်ရဲ့ရည်ရွယ်ချက် target မပြောင်းဘူးဒီဆရာလေးအမြင်ပြောရည်အာယုံနေရတော့ဘလို့ပဲပြောင်းပြောင်းပြောင်းမှာပဲအာယုံနေရတော့เนาะအများတန်းတနေ့လုံးလေးဒီလိုပဲအပြင်မှာလည်းဒီလိုပဲအောင်နေပြောင်းနေတာပဲကောင်းတာလည်းရှိတယ်မကောင်းတာလည်းတွေ့တယ်တရားထိုင်နေချိန်နဲ့ဒီလိုပဲပေါ့เนาะအဲဒီရုပ်တို့ဉာဏ်တို့ဆိုတာရာလေးဝေဒနာဆိုတာအာယုံနေပေါ့เนาะအဲ့တော့အာယုံကတော့ပြောင်းရင်ပြောင်းတယ်ကိုယ့်ရဲ့စိတ်ထားမပြောင်းဘူးကိုလေးချင်းနဲ့ဒီစနစ်စိတ်ထားကဒီသဘောလေးပဲဒီ principle တိုင်းပဲဒါလေးကိုပဲကိုသွားရမှာဖြစ်ပါတယ်เนาะဒါလေးကိုပဲအခြေခံပြီးဆရာကြီးကတော့ဆွေးနွေးသွားပါတယ်ဒီမှာเนาะအဲ့တော့ဒီယောဂီကတော့ तू ဝေဒနာတော့မတက်တော့ तू တမျိုးသူ့စိတ်ထဲမှာဝင်လာတာပေါ့လေ तू ကြားမှုထားတဲ့ဟာလေเนาะအဲ့ဒါဆိုရင်ဟိုဒါကနဆရာဖိလစ်ပြောသူပဲပေါ့เนาะဟိုရွှေဦးမြင့်ဆရာတော်တရားတိုင်ဆိုရင်တော့ဘာမှလှုပ်ရှုလို့လည်းမရဘူးချုပ်ရှုလည်းမရဝေဒနာမတက်ဟိုတခြားရှုဖို့တဘောကတော့ဟုတ်တယ်မလားဟုတ်သူရုပ်ကိုရှုနေတယ်ဆိုရင်လည်းရုပ်ကိုရှုနေတယ်เนาะအဲ့တော့ဆရာကြီးရဲ့ပြန်လေပြီးတော့ဒီယောဂီကိုအကြံပေးချက်ကတော့သူကဟိုခုနဒေါ်လာသိန်းကြီးပြောသွားတာလည်းမမှားပါဘူးเนาะအဲ့တော့ဟိုခုနကျွန်မပြောသူပဲဘာကိုပဲရှုရှုเนาะရုပ်ကိုပဲရှုရှုကိုစိတ်ထဲမှာဖြစ်လာတဲ့ဝေဒနာကိုပဲရှုရှုအရေးကြီးတာတော့အရှုခံကအရေးကြီးတယ်เนาะရှုခံမှန်နေပြီဆိုရင်အရှုခံမှန်နေပြီဆိုလည်းခုနပြောခဲ့သလိုပေါ့เนาะကျွန်မတို့ကဒီပြညပရမတ်သဘောလေးတွေသိရမယ်ပေါ့เนาะဒီနာရယ်ဆိုရင်နာယူပေါ်မှာရှုလို့မရဘူးဒီပေါ်မှာပေါ့เนาะဒီနာရာကိုတော့သိရမယ်နာရာကိုတော့နိုင်နာမှန်တော့အရင်သိရမှာပေါ့နာရာမနာနဲ့ဆိုရင်တော့ရှုလို့မရဘူးလीเนาะအဲ့လိုသဘောပေါ့เนาะအဲ့တော့အဲ့လိုအရှုခံလေးမှန်ပြီဆိုရင်တော့ကျမတို့ရှုနေကြဒီရုပ်ကိုရှုရင်လည်းဒါပဲဒီပုံမှန်တိုင်းပဲဝေဒနာကိုရှုရင်လည်းဒီတိုင်းပဲနာအောင်စိတ်ကိုရှုရင်လည်းဒီတိုင်းပဲဆိုတာဒီတိုင်းပဲရှုသွားမယ်ဒီတိုင်းဆိုတာဘာလဲသူ့စိတ်အေးအေးလေးနဲ့သူ့တိုင်းထားတတိလေးနဲ့စောင့်ကြည့်မယ်စောင့်အဲတိပေးနေမယ်နော်ဒီလေးနဲ့စောင့်ကြည့်နေသူပြလာသူ့လက္ခဏာလေးတွေပြလာမှာပေါ့နော်ပြလာလေးကိုကစောင့်ကြည့်ရမှာလीသူပြနေတဲ့ဟာလေးကိုနော်သူ့လက္ခဏာလေးတွေကိုစောင့်ကြည့်ရမယ်
เออตัวมันรู้เสียงเลยกูว่าทารีโอแต่ดีเลยเนี่ยกูน่ารู้ก่อนเนาะเสียงเลยเนี่ยสร้างจีนเนี่ยตัวละครนาลีด้วยลาบีสูงเสียงเนาะเออดีละครนาลีปอมากูว่าเสบียวตะโพปอกเอาเนี่ยพี่เอาสุสานยามีลีลายามีเออไอ้ลูกดีตัวทำไมก่อนเนาะแต่พี่เนี่ยช้าหายยาเราพี่ป่าบริอุปการตัวที่อารีแนวด้วยตัวที่อารีเนาะทารียาพี่เนี่ยป่าลามาเนาะทารีสาวไอ้มาเนาะเป็นรูปไอ้ชื่อแก่เปียงเปียงเดี๋ยวเจนนี่สนิทกันเนาะมาเปียงอย่างอุ้ยเสียอย่างเนาะไอ้เราคุณน่ะเวทนาสุดเลยพี่ลาเลยปวดมาเลยเวทนามีมีปวดเนาะคุณน่ะโดนอะไรไปดูเลยก็สิเดี๋ยวมาใจเดียวเวทนาชีเดียวใจเดียวเวทนาชีเดียวเนาะจะมาพี่มาแต่พออย่างเรามีมีเจอจ้าละปุ๋ยเนาะกูก็มาพี่เออทุกขเวทนาทุกขเวทนาดาลิเวก็สิเดี๋ยวขันษาเลยเนาะโทมนัสตาเวทนาโทมนัสตาเวทนาเออหลุดมือดีแต่ตะโพลีดีปวดอารมณ์ตะโพลีเลยเนาะกูว่าไอ้เราที่ตะโพลีดีกูว่ามีอย่างจี้อ่ะเนาะกูว่าเนี่ยแต่ปีส่วนเลยที่เนี่ยแต่นี่เดียตะโพลีกูสิเดี๋ยวมาชันตานี่เดียตะโพลีเนาะมันเนี่ยแต่ปูส่วนเนี่ยที่กูสิเดี๋ยวมาปูหลังนี่เดียตะโพลีดีกูดาลิดีด้วยอ่ะจี้อ่ะเนาะไอ้เราอันนี้ที่หาการอ่ะกูว่าพี่นี่ปีส่วนพี่นี่ดาลิดีตีตีไหลไหมน่ะกูว่าเออที่รู้รสชาติในวิสุรสชาติในงั้นตีไหลใส่ซูในใส่ซูตีไหลเปลี่ยนเปลี่ยนลูกตีเนาะตีไหลเปลี่ยนดาลิดีตีลีเนี่ยเสร็จปีแล้วเสร็จจี้อ่ะเลยเนาะตัวตัวเลี้ยงเป็นลูกชิ้นเลยเนาะดาลิดีเสร็จจี้ไหมเสร็จจี้ปีขามาแต่พี่พี่เนี่ยกว่ากูน่าเวทนาส่วนเนี่ยดูก่อนเนาะกูว่าใส่คลีอีลีเนี่ยจี้ไหลดิขันดานี่เรียกเวทนาลีล่ะขันดานี่ตัวตัวเลี้ยงเสร็จจี้ไหมมาขันดาอุส่วนอินเดียไม่สวยลูกตัวเลยกูว่าปฐมสูงใส่คลีอีเนี่ยลีเปลี่ยนโฉบอีกแล้วยิงก้าวนั่งลงดีตัวไหมเนาะดาลิดีอ่ะตัวยกขี้รูปโบราณดีวิตนาลีอ่ะคุณน่าดูรู้กูลิจิ้งกุนีเนี่ยลิจิ้งลุยอะไรถ้าเมียเป็นถ้าลิลิจิ้งไม่สวยตัวบริวจะอีเนี่ยเปลี่ยนท่าไปรู้ตัวบริวจี้อ่ะเนาะไอ้เราสุราเสียงอีพี่โอชินาเราวิตนาเป็นพี่พี่ตัวเป็นรู้ชัวไม่รู้สาวเป็นรู้ชัวไม่กว่ามีแล้วเนาะไอ้เราตัวไอ้เราทุกข์เอาชูเรศเรนีเลมชิวเนาะทุกข์เอาแต่ชูเรศเรนีเลมชิวเนาะดีโลเวดีตัวบอดีนี่สนิทได้ไหมจมารว่าชูตัวเนาะไอ้เราพี่พี่เชนตัวว่าเราไปเลยตัวบอดรู้จีชันตัวพ่อเวจีจีพี่พี่เชนพี่มันตีอะไหมพี่มันตีบีตัวบอดีโอเสบีโรลีลาไหมสุสานยังเนาะตัวบอดีจีไอ้เราดีโลเวตนาพี่เนี่ยทารีย์ตีนิงนาลาโคสิตัวกูคำเตียนพี่เลยไอ้ดีทารีย์ตีนิงเนี่ยตัวบอดีลาเจ้าเลี้ยตัวอะไรทารีย์ฮะแต่แกเราตัวบอดแต่แต่ละเจ้าอยากการลงนี่เลยจองผิดดาล่ะเนาะดาเลียวกว่าสุสานสุสานกว่าติติชะชาติล่ะนี่เนาะดาฮะตะแกงก็ไปพามากูปิ๊บเปลี่ยนเลยไม่อยากตัวบอไดผิดล่ะอ่ะบดุแกประโยคมาแล้วไม่รู้เบตะกูชิยามาหลุดตาแล้วไม่รู้สุราลีโกดาตะโบซะตะโบตะแตกนี่เบดาติเนี่ยไม่ရှိกูสุราลีโกตะแกงนั้นติล่ะเนี่ยดาเนี่ยผิดล่ะเนาะเออดาโอเวเสียจีอ่ะโหปอนเลียงเปาะปะล่ะปอนเนาะปอนเลียงเปาะปะล่ะบาเอนี้สนิทซะแล้วไม่ရှိပါဘူးเนาะไอ้ลูกตะตะนี้สนิทปะเนาะตะตะนี้สนิทไม่ရှိเออเยจี้อ่ะだめอชุกันก็ฟังยามาปะดิอชุกันก็ฟังฟังยามาปะกูอ่ะปัญญาตะโบรีตั้วบีชุเนี่ยคามาใช่เนาะถ้าผิดๆสวยลงไม่อยากปะเนาะดานี่อ่ะทิช้าได้แบบทิช้าล่ะพี่แล้วจ่าได้ขาจ่าไม่รู้ผิดมั้ยตู้บอกมากูอ่ะโหไจ้ตาดิไม่ไจ้ตาดิชุบกุมาปะเนาะแล้วตู้ไม่ไจ้ตาไจ้ตาตายายาดิบอดาถั่วตาดิไอ้นี่เนี่ยปัจฉาใหญ่ออกมาดิโหแกยกตะโบไม่တွေ့หรอกปะเนาะเออตะแกงอ่ะเนาะกูใส่มาปะดิဟိုနန္တဘောလေးတွေကိုမပေါ်ရွှေတဘောလေးတွေဒါလေးတွေပေါ့เนาะဒါလေးတွေကိုတွေ့အောင်ကြည့်ရင်ဒါနန္တဘောလေးကိုကြည့်တဲ့အခါမှာဒါဝိညာဉ်နဲ့ခန္ဓာလေးတွေကိုလေကိုကသိလာတယ်လေသိတဲ့သဘောဆိုမြင်လာတယ်အဲအဲ့လိုကြည့်ရင်ကြည့်နေပဲတဖြည်းဖြည်းနဲ့ကိုစိတ်ထဲမှာအဲဖြစ်ချင်တဲ့ဟာလေးတွေပေါ့เนาะဒါလေးတွေအဲဒီမှာတော့ရှင်စိတ်လေးလို့လည်းမိတ်ဆွေတို့သိထားပါတယ်တွေ့လာပေါ့เนาะဟိုဟာလေးလှုပ်ချင်တဲ့ဒီဟာလေးဖြစ်ချင်တဲ့ဒါလေးတွေတွေ့လာတယ်တကူကိုလှုပ်ချင်တဲ့ဖြစ်ချင်တဲ့ပေါ့เนาะအဲဒါလေးတွေကတော့သင်္ခါရသဘောလေးတွေပေါ့เนาะဟုတ်ပြုတ်ချင်းချင်းနဲ့เนาะပြောချင်းနဲ့တိုက်တွန်းတဲ့သဘောလေးပေါ့ဒါလေးတွေပေါ့เนาะဟိုကျမဆိုလည်းလွယ်ဖြစ်ခဲ့လေကိုဒီလိုမျိုးတစ်ခုခုဟိုကိုမြင်နေကြမဟုတ်တာလေးကိုဒီချက်ချောင်းကိုပြထမတွေ့တော့တကယ်ကိုချက်ချင်းဟိုလာဟိုဆရာကိုပြေးပြီးပြောချင်းနဲ့အဲ့လိုလေးတွေပေါ့เนาะဒါမျိုးလေးတွေဖြစ်တဲ့ဟာဒါသင်္ခါရခန္ဓာသင်္ခါရခန္ဓာသဘောလေးเนาะအခုဒီယောဂီဆိုရင်လေ तू อ่ะ तू ရှုမှတ်နေနဲ့သူ့စိတ်ထဲမှာပေါ်လာတော့ဆရာတော်တွေကဒီလိုပြောဦးတယ်ဒီဝေဒနာဆိုတာရှိတာပဲတစ်ခုမဟုတ်တစ်ခုငါတွေ့ရမယ်အဲ့လိုလေးသူ့စိတ်ထဲပေါ်လာဆိုဒါလေးကကိုယ်သူပတ်ထားလေတင်ညာသဘောလေးပေါ့အဲ့လိုမျိုးလေးပေါ့ဒါခန္ဓာလေးတွေဆိုတာကိုယ်စိတ်ထဲမှာရှိနေတဲ့ဟာလေတခြားမှာရှိတာမဟုတ်ဘူးเนาะဒါကတော့ကိုယ်လေ့ကျင့်ရင်းလေ့ကျင့်ရင်းနဲ့မှာဒီနည်းစနစ်တိုင်းလေ့ကျင့်နိုင်နေလေ့ကျင့်အားကောင်းနေမှန်နေဆိုရင်ဒါလေးတွေကသူ့ဟာသူတွေ့လာမှာเนาะဒါကြောင့်
ညံဖြစ်တယ်ဆိုတာကိုပြောချင်တာပါပဲเนาะယောဂူကျင်တဲ့ယုံမှာညံဖြစ်ရတယ်လို့အဲကိုယ့်ရဲ့နံသဘောဖြစ်တဲ့ခန္ဓာတွေကနော်နံခန္ဓာတွေကိုလေကိုကမြင်လာတယ်မြင်လာနေမြတ်ဒီနံခန္ဓာတွေကလည်းမမြဲမရဲသဘောတရားမရှိဘူးသူ့သဘောနဲ့သူပဲဖြစ်လာကြတယ်เนาะဒါကလေကျွန်တော်တို့ဘိဓမ္မာမှာဆိုလို့ပေါ့เนาะကို तू ကကိုစိတ်ထဲမှာအရင်ကရှိနေတာမဟုတ်ဘူးเนาะဒီကိုတွေ့တဲ့အာရုံပေါ်မှာမူတည်ပြီးတော့ကိုရဲ့ဒီစိတ်ထဲမှာရှိတယ်ပေါ့เนาะဒီပတာရယုတ်တွေနဲ့တိုက်ဆိုင်ပြီးတော့မှအကြောင်းတင့်လို့ပေါ်လာတယ်အကြောင်းကိုရင်ချုပ်သွားမယ်ဆိုတဲ့သဘောလေးဟာကိုညံမှာထင်လာတဲ့အခါကျရင်ဒါအဲသဘောပေါက်သွားတာပေါ့เนาะအဲ့ဒါလေးကိုပဲအကြောင်းတဲ့အကြောင်းရှာစရာမလိုဘူးเนาะကိုကအရှုမှန်မှုเนาะရှုမှန်မှုဆိုတာကိုရဲ့စိတ်ထားမှန်မှန်နဲ့မှန်မှန်ကန်ကန်ရှုသွားနိုင်ရင်အဖြစ်မှန်စွာပေါ်လာမှာဒီရောဆရာကြီးရရတယ်ရှုကျင်တာရှုပါခုနပြောလို့ရှုကျင်တာရှုပါစမှန်တဲ့ရှုခံကိုဖြစ်ရှုကျင်တာရှုပါเนาะဟိုကိုယ်ပဲရှုရှုခေါင်းပဲရှုရှုနာမည်ရှုရှုစိတ်ပဲရှုကိုယ်ပဲရှုရှုပေါ့เนาะအခြေခံ principle လေးကတူတူပါပဲဖြစ်ရင်ဖြစ်မှန်သိရမယ်သူ့သဘောလေးလေ့လာရမယ်စူးစမ်းရမယ်เนาะအဲ့တော့ဒီမှာ key point ကတော့အဲ့ဒါပါပဲသင်ရှားရအောင်ရှုလို့ရပါတယ်အဲ့တော့အဲ့ဒီမှာတစ်ခုပါပဲတဲ့ဆရာကြီးကပြောတာလေခုနလိုပါသူ့သူ့အာယုံယူသွားတဲ့ဟာကိုလိုက်တဲ့လိုက်ပြီးရှုနေလို့တို့ပါလေနော်ကိုစိတ်ကယူပြီးရှုရတယ်သူကသူအောင်ပြီးရှုသွားတာစိတ်ကအောင်ရှုသွားတာအမတန်မှပဲခွာခြားတယ်ဒါဆရာကြီးမကြသေးဘူးနဲ့တခါထပ်ပြောပါတယ်နော်သူစိတ်ကသူအောင်ယူသွားတဲ့ဟာရှုရတဲ့ခါကျကိုကအလိုက်တဲ့လေးလိုက်ရှုတာတက်တာနော်တက်တာတယ်ကိုဒီသဘောလေးကညံဖြစ်ပြီဆိုရင်အာယုံကပြောက်သွားတော့မှကိုကဒါပေါ်မှာဟိုမကတ်ညိတော့ဘူးပေါ့နော်ဆိုရင်ဟာပြောက်သွားကောင်းလားခုနလိုကတ်ညိတယ်ဆိုတာလေဒါကဒုက္ခတစ်မျိုးပဲလေနော်ဟုတ်တယ်နော်သူ့ကိုကြိုက်မှာမဟုတ်ဘူးကြိုက်တဲ့ဟာလည်းပြင်မှန်းတာပဲကြိုက်တာလည်းပြင်မှန်းတာပဲဒါလည်းဒုက္ခပဲနော်အဲ့တော့ဆိုရင်အဲ့ဒါကြောင့်မို့လို့သူပျောက်သွားမှကြောက်ပြီးတော့သူ့ကိုဟိုလိုက်ပြီးကိုယ်စိတ်ကအောင်ရှုတဲ့အခါကျတော့အာဝေယူရပြင်မှန်းတယ်အဲ့သူ့တခါဆွဲထားတာပေါ့နော်ဒါကြီးပျောက်သွားမလားပျောက်သွားမလားကိုယ်ဆုတ်ကင်သားလို့လည်းရှုပါပြင်မှန်းတယ်တခါပျောက်သွားပြန်တော့ဟာပျောက်သွားပြန်ပြီဆိုရင်တခါပြင်မှန်းပြန်ထက်ဆက်ထက်ဆက်ပြီးကိုယ်ပြင်မှန်းတာကြီးဆက်ဆက်ပြီးတော့အဲပြင်မှန်းတာသာဖတ်တင်တယ်ညာမဖြစ်ဘူးဆိုရင်အဲအထိဖြစ်သွားနိုင်ပြီเนาะအဲ့တော့ဒါလေးကိုတော့သတိထားမယ်ပေါ့เนาะသင်္ချာရှုမယ်เนาะဒီသူ့သဘောလေးတိုင်းရှုမယ်เนาะဒီကိုယ့်ရဲ့စိတ်အေးသက်သာနဲ့ရှုမယ်ဆိုတာ၄အပြင်เนาะသင်္ချာဆိုကွာသင်္ချာအတိုင်းလိုက်ရှုလို့မရဘူးလေတနည်းအားလည်းမနည်းအားလည်းတင်เนาะမစုပြောရတာကိုကသင်္ချာရှုရမှန်းနေဒါပေမဲ့ပြည့်ညက်ဒီသင်္ချာကိုသွားရှုလို့မရဘူးလေဒါကတော့အစမှာပြည့်ညက်ပြန်မှာကိုကကိုရเนาะအဲ့လိုသဘောလေးတွေပါအဲ့တော့ဒါလေးတွေဟာအမတန်မှပဲဟိုရိုးသားရည်နဲ့အမတန်ခြေခံကြတယ်ဒါကျမတို့အတွက်ဒါလေးတွေဟာဒီမှာတတိထားစရာကောင်းတဲ့အချက်ကလေးတွေကြောင့်ဒါလေးတွေကိုပြန်ပြီးရုပ်ရှင်များရဲ့ထင်မှကျွန်မထည့်ကြည့်တာဖြစ်ပါတယ်။တရားမိတ်ဆွေများတွေလည်းအတန်အသင့်အကျိုးရှိမယ်လို့ဆောင်ပါတယ်ရှင်။ဟုတ်ကဲ့။နော်ကျေးဇူးတင်ပါတယ်။နော်ခုနလက်ထောင်ထားတဲ့လေးပြေးလိုက်ပါ။ဟုတ်ကဲ့မမကတည်းကလည်းရောက်အောင်ဟုတ်ကဲ့။ဟုတ်ကဲ့ပါ။မမဂရီတာကိုအန်မြုတ်ပြလိုက်ပါပြီ။ဟုတ်ကဲ့ခုနမင်္ဂလာပါနော်အားလုံးမတ်တန်ကိုလည်းကျေးဇူးပါဆရာကြီးရဲ့ပညာကတော့ဟို individual case by case ကိုဆရာကြီးကကြားရမှာမသိနော်ကြားရမှာဖြစ်တကောင်ကြားရဆရာကြီးကလေ case by case ကိုဟိုအရှမ်းကို efficiently tackle လုပ်နိုင်တဲ့အရေးချင်းပါနော်မတ်တန်ကပြောလို့ပေါ့ကျွန်မကတော့ဆရာကြီးအရေးချင်းဒီလိုပဲတူးချင်းစီရဲ့ဖြစ်နေတဲ့ဟာလေးပါနော်အခုကျွန်မအနောက်ကျနေတော့ reason လို့ပြန်ချလိုက်တာနောက်အခုကဘာမှဆန်နိုင်ထိုးပြောဆက်ပြောရမလားအနာနေလို့ yes ဆိုင်ပြောလိုက်လို့ရပါဒီလိုအဲ့ဟာလေဟုတ်တယ်ခုနမတ်တန်ပြောတာတွေကလေအဲ့ဒါလေကျမတို့အနေကျမတယောက်တည်းပေါ့ပေါ့ပေါ့အားလုံးနဲ့လည်းတိုက်ဆိုင်နေမှာပေါ့နော်ဒီလိုရှုနေနေကျမတို့ကဟိုးတုံးကဆိုရင်ရုပ်ကိုရှုတယ်ရုပ်ကိုကောင်းကောင်းရှုတတ်တယ်ပြီးတော့မှဝေဒနာကိုရှုတတ်တာပေါ့လေဒါလည်းဆရာကြီးသင်ပေးလို့မှတ်တတ်တာဒီဆရာတော့ရုပ်ကိုမရှုဘူးရုပ်လည်းမရှုတတ်ဘူးပေါ့နော်အဲ့တော့ရုပ်ကိုရှုတတ်ရင်လည်းဝေဒနာကိုရှုလာတော့ဝေဒနာ very obvious လေထင်ရှားတယ်မြင်သာတယ်ဘာလို့ဆိုတော့ကျန်းကျန်းတန်းတန်းကြီးဟိုရုပ်ကကြမ်းကြမ်းတမ်းတမ်းဖောက်ပြန်တော့လေသူကပုံပြီးထင်ရှားတယ်ပုံပြီးမြင်ပါတော့ဝေဒနာကသူ့အတူတူတဖြည်းဖြည်းပြင်းမိန်သွားတဲ့အခါမှာရုပ်ကိုပြန်မရှုတတ်တဲ့အချိန်မှာတချို့တွေကကျမတို့လည်းအရင်တော့ကပထမပိုင်းမှာဖြစ်တယ်အဘောက်သွားရှုရမလဲဆိုတဲ့စိတ်ကလေနည်းနည်းလေးဟိုးဆဆချင်းပေါ့နော်နည်းနည်းလေးဟိုဝေဒနာလည်းမထင်ရှားတော့ဘူးရုပ်ကိုလည်းမထင်ရှားဘူးလို့ထင်နေတာမှအဲ့ဒီအချိန်တော့နောက်ပိုင်းတေချာရှုတော့မှစိတ်ရောက်ရမခက်ဘဲနဲ့စိတ်ကလေးကိုလေအေးအေးဆေးဆေးရည်တင်တဲ့အချိန်မှာ relax လုပ်ပြီးသူ့ကိုယ်ကိုကြည့်နေရင်ကိုမှာ
တခုမဟုတ်တခုရုပ်ကပေါ်တယ်တော်ကြံနေဒီနာလေးကတင်းနာလေးတော်ကြံနေကတော်ကြံနေတနည်းအားပေါ့နော်ဒါမှတနည်းအားတည်းမဟုတ်အများစုပေါ်တာခုနကရှင်တင်းပူတော့မျက်နှာလိုလေးပူရှင်းရှင်းလေးတွေပေါ့ဟိုတေဇောတက်လေးတော်လာလိုက်တင်းသဘောတိုးသဘောလေးတွေပေါ့နော်ဝေဒနာတော့ဟိုမချမ်းရင်တော့မှသူကနုနုလေးနဲ့သူ့သူတော့ပေါ်တယ်ဓမ္မမဟုတ်လို့ရှိရင်လည်းစိတ်ကအေးခုနပြောသလိုပေါ့ဟောဒီဟာလေးကိုဒီလိုဖြစ်သွားတာကိုသိနေတယ်အဓိကစိတ်ကလေးကို relax လုပ်ပြီးတော့အေးစစ်စစ်မတတ်တောင်တတတက်ကောင်းတတလေးနဲ့ရှုနေတော့တခုခုမဟုတ်တခုကအရှုခံလေးတွေကမြင်တာပေါ့နော်စိတ်ဒီအရှုခံအာယုံကပေါ်ကိုပေါ်တယ်ပေါ်တဲ့အခါမှာကျွန်မတို့အဲ့ဒါလေးတွေပဲလိုက်ပြီးတော့သူပေါ်တာလေးတွေကိုဆရာကြီးတင်တဲ့ပုံစံတိုင်းပဲလိုက်ပြီးရှုနေနဲ့ဉာဏ်ဖြစ်အောင်ရှုရတာနိအဲ့လိုရှုရတာကအဆင်ပြေတယ်အဲ့မှာစိတ်ကရောက်ရက်ခတ်သွားလို့လည်းမရခုနမစိုးရင်လို့လည်းမရပျောက်သွားမှလည်းမတ်တန်ပြောလို့ပျောက်သွားမှလည်းစိုးရင်လို့မရဘူးပျောက်သွားရင်လည်းရောက်ရက်ခတ်လို့မရဘူးဟိုစိတ်ပူလို့လည်းမရဘူးဘာမှလည်းမရှိပါလားလို့လည်းကြောက်လန့်မသွားဘူးဘာမှလည်းစိတ်ကမအေးစေးပဲအေးလေ तू မရှိဘူးဝေနာတော့ဒီဝေနာလည်းတသက်တောင်းလျှောက်ကြည့်လည်းပေါ်မှာမဟုတ်ဘူးလေအဲ့တော့ပေါ်လိုက်မရှိတဲ့ तू ကိုယ်တိုင်ကဖောက်ပြန်တဲ့သဘောပဲရှိခြင်းရှိမယ်မရှိခြင်းမရှိဘူးအနတ္တသဘောပဲပေါ်လိုက်ပေါ်ခြင်းပေါ်မယ်မပေါ်ခြင်းမပေါ်ဘူးပေါ့ဒါပေမဲ့တစ်ချိန်လုံးဖောက်ပြန်နေတဲ့ရုပ်ကလေးတွေကတော့နုနုလေးတွေနဲ့ဖောက်ပြန်နေတယ်ကိုကအေးစစ်စစ်ကြည့်ပေါ်နေတာလေးတွေတွေ့ရပါတယ်အဲ့ဒါကတော့ထိုင်စင်ပေါ့နော်ထိုင်စင်မဟုတ်ရင်နေစင်မှာဆိုပူတောင်းတည်တာတယ်တော်ကြနေဦးလှမ်းလိုက်ရင်တိလိုက်တယ်ဟိုကင်လိုက်ရင်တိလိုက်တယ်ဆေးလိုက်ရင်တိလိုက်တယ်ဘာပဲလုပ်လို့လေဟိုလုပ်တဲ့အချိန်တိုင်းအချိန်တိုင်းကတိတာကပို့ပြီးပူတောင်းထင်ရှားသလိုပဲအဲ့လိုမျိုးဖြစ်တာပေါ့နော်ဟိုတမာတိကတော့ထိုင်လောက်တော့မကောင်းပြီမဲ့သူကတော့ပေါ်နေတာပဲသူ့ကိုကြည့်နေတော့သူကပြနေတာပဲနိပြနေတာကိုလည်းကြည့်နေတော့မြင်တာပေါ့နော်မြင်တာကိုညံဖြစ်အောင်လုပ်ရတာပေါ့ဒီအဲ့ဒါလေးပြောတာပါဆရာကြီးကျေးဇူးလေညံကျေးဇူးနဲ့ဘာလို့ဆရာကြီးရှိမဝင်ကကျွန်မလုံးဝရုပ်ဆိုတာမကြည့်တတ်ဘူးကြည့်လည်းမကြည့်တေးချာတော့နားမလဲဘူးကြည့်တတ်ဖို့နေနေသာသာလေနနဲ့လုံးခဲ့တဲ့မနဲ့ကနှစ်ဆန်းကနေစတက်တာပေါ့နော်အော်ကြည့်ရောက်ဆိုတာကိုတည်တည်ချာချာကိုခန္ဓာကိုယ်မှာမသိနားမလဲဘူးပူသဘောတင်သဘောကိုယ့်ကိုပူသဘောတွေကဒီလိုဖြစ်လာရင်တော့အာနာပါနာကိုပဲပြန်ဥတည်နေတာလေအမှားတွေပေါ့အမှားတွေပေါ့ဟိုတုန်းကလေအာနာပါနာကိုပဲပြန်ဥတည်ဓာကြီးကကိုယ့်အတွက်ကအနှောက်အယှက်လိုတော့ထင်လိုက်တယ်မသိတော့လေအဲ့လိုမျိုးလေးတို့တခြားဟာရှူတာတို့အဲ့လိုမျိုးလေးပေါ့ဗျာဆိုတော့ကျေးဇူးအများကြီးတင်ပါတယ်ဆရာကြီးကျေးဇူးတယ်ဆရာကြီးကိုလည်းရမ်းကျေးဇူးတင်ပါတယ်မတ်တပ်အခုရှင်းတာတွေရတယ်ကောင်းတယ်နောက်ဒီလို discussion လေးအပေါ်ကောင်းတယ်အပြန်အလှန်လေးတွေဆွေးနွေးလာတာလေးနော်ဒါလေးတမန်ကျ Thank you ပါ Okay ကျေးဇူးပါမခွေတာ Okay ဟိုဝင်တာပါတယ်ဒီလိုအပြန်အလှန်လေးဆွေးနွေးတာကောင်းတယ်လို့ကြံပေးတာလေးလေ Okay မဝင်မြင်လည်းထောင်ထားတယ်တော့မတ်တပ်ကျောင်းကနည်းနည်းလေးဆွေးပြီးချင်းဝေဒနာလေးဝေဒနာကြတော့ကျမတို့ကဝေဒနာဆိုလို့ရှိရင်တရားထုတ်တဲ့ချိန်မှာဝေဒနာဆိုရင်ထုံနေနားရဲကျင်းနေကြိုက်တယ်မှာဝေဒနာလို့ကျမတို့ကအစာမသိခင်တော့ပေါ့နော်အဲ့လိုသတ်မှတ်တာပေါ့နော်တကယ်တော့ခုနမိုက်ခရီတာပြောသွားသလိုပဲဝေဒနာဆိုတာကဒီထုံနာကျင်းနာကြိုက်တာမှမဟုတ်ဘူးနည်းနည်းလေး changes ပေါ့နော်ဒီရုပ်သဘောလေးတွေရဲ့သဘောလေးတွေသိဖို့ဝေဒနာပေါ့နော်အရင်တော့တရားစအားထုတ်ကောင်ကကြတော့ကြာကြာထိုင်နိုင်လို့ရှိရင်ကိုယ့်ကိုယ်ပေါ့နော်ဘုံယူတယ်ပေါ့နော် proud ဖြစ်တယ်ပေါ့အကြာကြီးထိုင်နိုင်တယ်ပေါ့နော်ဝေဒနာမတက်ဘူးဆက်ဆံရေးတရားထုတ်တော့ဝေဒနာတက်တယ်ကျွန်မဆို15မိနစ်လောက်ဆိုအရင်နာပါပေါ့နော်အဲ့ဒီခါကျတော့အောက်မှာဟိုခုဒီခုနဲ့ကျွန်မထိုင်နေတာပေါ့ထိုင်ရင်းနဲ့မှတဖြည်းဖြည်းနဲ့အကျဉ်းသားရအောင်လုပ်ထင်တယ်နာတော့ဦးပေါ့နော်အဲ့ဒီခါကျတော့အကြာကြီးထိုင်နိုင်လို့ရှိရင်အဲတရားရယူပေါ့ကိုယ့်ကိုယ်အဲ့လိုထင်တာပေါ့နော်ဒါတော့မှားယွင်းနေတာနားမမလဲခဲ့တော့အဲ့လိုမျိုးတွေဖြစ်ခဲ့တယ်အဲ့တော့ကျမနောက်ပိုင်းကျတော့မနာအဲ့လိုမထုံမကျင်မနာတော့ဟဲ့ငါဝေဒနာလည်းမတက်ဘူးဆရာကြီးတော့ကျမတခါရှောက်ပြီးဝေဒနာမတက်ဘူးပေါ့နော်အဲ့ဒါဘာလို့လဲဆိုကျမပြန်စဉ်းစားကြည့်တဲ့အခါကျတော့တိချက်ကတော့အဲ့လိုပေါ့ဝေဒနာကိုမှားရစွာဝေဒနာရဲ့အတိတ်ပဲကိုကျမတို့ definition ဖွင့်နေတဲ့အချက်ပေါ့နော်တိချက်နောက်တိချက်ကကျတော့အကျင့်ပေါ့နော်အဲ့ကျမတို့အကြာကြီးထိုင်အခုတော့ခါးနာတော့ထိုင်လို့မရတော့ဘူးပေါ့နော်အကြာကြီးထိုင်နိုင်လို့ရှိရင်ကျမတို့ body ရဲ့ခန္ဓာကိုယ်ကတော့သူ့အကျင့်ဖြစ်သွားလို့ဖြစ်နိုင်တယ်ပေါ့နော်နော်နံပါတ်3ချက်ကတော့ဒီမှာတမာတိလွန်သွားတာပေါ့နော်အဲ့ဒါလည်းဖြစ်ကြည့်ရယ်တမာတိအရန်ရသွားတဲ့အချိန်ကြာလို့ရှိရင်ဘာမှမသိတော့ဘူးထုံနာကျင်တာကြိုက်တာဘာတစ်ခုမှမရှိတော့ဘူးအရန်ကိုငြင်းချမ်းသွားတမာတိလွန်သွားလို့ရှိရင်လည်းဒီဥစ္စာဖြစ်သွားနိုင်တယ်ပေါ့နော်ဟုတ်အဲ့ကြောင့်မို့လို့ဝေဒနာမတက်ဘူးဆိုရင်တော့ကိုယ်ကိုပြန်ပြီးနောက်အတွေးပေါ့တွေးနေလို့ရှိရင်ရှောက်တွေးနေပြီးတော့တစ်ခုပြီးတစ်ခုကကိုမသိလိုက်ဘူးတရားထုတ်တယ်မှတ်လိုက်တယ်ပြီးအတွေးရောက်သွားမှတ်လိုက်တယ်ပြီးရောက်အဲ့လိုအခြေအနေဆိုလဲကြာကြာထိုင်ဝေဒနာမတက်ပေါ့နော်ဒါတော့ကျမရဲ့အတွေ့အကြုံလေးပေါ့နော်ကျမကဝေဒနာမတက်လို့ရှိရင်ဘာကြောင့်ဖြစ်လဲဆိုပြန်စဉ်းစားကြည့်တဲ့အခါကျတော့အဲ့ဒီဆောက်လို့ပါပေါ့နော်အဲ့ဒါကြောင့်ကျမမတက်ဘူးလို့ထင်တာပေါ့နော်ဒါပေမဲ့အဲ့မှာဆရာကြီးကိုကျမတခါ
ชอบอะไรจะมาอุปนาเล่มแต่บูชาที่ทายามลาหรือตะขาเช่นที่ยาสแกนพี่รอมจะมาใช้เสียยาอารมณ์ลุกก่อนเนาะไม่จ้าว่าจะมาอุปนาจะดอกอะไรดอกกูจะแทงไทยลูกไม่ยาเราจะต่อบนเนาะเอาอะไรจะมาอุปนาก็น่ามากที่จะดูตัวตัวไปที่น่ารักจริงนะใกล้ตามมาอุปนาพบกับอู้เนี่ยนี่ยังเล่นทารีดีกูแรงกูก็เลยทารีอารมณ์อุปนาลีดีบ้างเลยจะมาที่น่าบนเนาะเข้าเก็บอ่ะไอ้อะไรกูซื้อไม่ได้ละบ้างโอเคโอเคมันน่าพอดีมันมาเลยโดยไม่ต้องอะไรเช่นมาจะมาตบจากเวทนา definition ค่อยมองนี่ล้วนนี่อะไรเหมือนเนาะกูตลอดยังไม่อะไรอะไรเลยผิดเนี่ยนี่แต่คุณน่ารู้ยันน่าจะแก้ไขมาเวทนาผิดเดี๋ยวรู้เห็นเนี่ยไว้ชิดเดี๋ยวจะจะไทยในมาเวทนาเปลี่ยวเดี๋ยวอารมณ์อยู่บ่เนาะอารมณ์อยู่เลยเลยส่วนนี่อะไรเลยชิดเดี๋ยวกูที่บ่เนาะเออบาไว้ผิดผิดคุณน่ารู้เข้าไปเวทนามาปล่อยเจ้าอย่างนี้เนี่ยอายุสิบเนาะถ้าตมารีตีกันอาจารย์เนี่ยเปลี่ยนมีเวทนาช่อจ้าไว้เขาดาวเวทนาเปลี่ยวตัวเลยจ่อไว้รู้ด่าโอ้ตั้งมาปีสายหายเลยสิบไปเนาะเออถามว่าใช้เปลี่ยนตัวเลยจะมารู้กันที่ตัวโหติดติดชะชะตีอะไรเนาะที่คุณน่าจะมาสุนิทาเทมาบ่เนาะถ้าโดยไม่รู้สุนิทาอะไรเดี๋ยวจะสุดเทมาถ้าที่แกก้าวเนี่ยพี่เดี๋ยวรู้สุนิทาก้าวเนี่ยไปดีป่ะใช้เปลี่ยนตัวเทมาจะมาที่ไหวเรียบเปลี่ยนทวายเนาะเนาะเดี๋ยวเอชูแกนเปลี่ยนนี่พี่สิคุณน่าเวทนาสำหรับทุกขเวทนาทุกขเวทนามีมีสิมาบ่เลยยกมาเลยจีรันสิมันนันมาจีรันชูแกนเปลี่ยนไม่รีเจนนี่สิเนี่ยกะเปลี่ยนไม่ได้ตัวบริเวณเนาะเปลี่ยนมาเปลี่ยนเลยแล้วตู้สิเอเนี่ยจีเนี่ยตู้อันท้ามีเนาะพี่เพื่อนมาเห็นตีอ่ะเนาะตู้ตัวบริเวณที่อยู่ด้วยกันเนาะ 3D เนี่ยสิเอเนี่ยตู้อันท้าไปตู้ลักษณะลีลาไหมตู้ตัวบริสั่งจีเนี่ย ADT principle เนี่ย practical point เลยบุ๋มเอ๊ะจมารู้ว่าชุมันเด็กขามาและการเลี้ยงทาบิโรเจนวันนี้สุดยอดมาว่าเวทนาตัวยุติบุคคลเวทีจีน้องมามันกันเนี่ยยามยันเซซันบอกด้วยหนูยินดูเวทาเรียวเอเอลูรีเวจมาว่าต้องเต็มมีบาร์ดูอดาชีเลยคนหรือเปล่าที่สุดเป็นแบบนี้โอเคป่ะเสียงจีโร่ชิมดูโอเคป่ะจิ้มซื้อฟังเนี่ยเสียงจีโร่ชิมดีเถอะเสียงเนี่ยที่สุดเนี่ยจะพิจารณาชิมเลยเนี่ยจะดูต้องมาบ้านเสียง妈妈姨奶奶麦克风哈，妈妈都酷酷些嘛，我们对。嗯，我昨天啊，你昨天那样的看到天呢，天呢就我现在弄点嘛，起码天呢都要对你们讲，我讲不讲对你们讲哦。哎，你呢，因为我没对你们对，我不能哎咯，起码阿飞我昨天来做一看，弄做一看，谢谢你呀，这酷酷样我偏对啦，我比如过年没事，今天得得吃茶哦，阿没得吃点你妈的。好，没到时，没到时再买就行了。哦，要这样吃了吧？哇，OK。今天孙女当妈妈别人肉的嘞。OK，妈妈，妈妈肉的，阿龙，这种面一点嘛的肉，这个我前年有没有再买一些？前年有没有往里边了？然后第三天中午办婚礼啊，没有第二天来得谁妈妈为哪家的？哦，我表我们来 support。support 了，比如 teacher group 的嘞，我们家也是，这给了了，不如妈妈没留钱，给我买五十五嘛，啊，够了，我没买东西，这给了都是十六千了，哎，来没？哦，我表我们嘞，哦，啊，够先别把这份，我给我嘞，不如我得把他嘞说了，多比如嘛，哪一哪种好吧？哦，当家里送看家嘞，看不喏。ทีนี้กูไปรู้ซึมยายามเลยบอกมีอยู่แต่ช่วงสุดยอดกี่ดีแต่แม่มาแทนมีไรเดี๋ยวมีคนเนี่ยนี่ประมาณกูรู้เต็มอยู่ยาเนี่ยยาไอ้เวลีน้องวันเนาะแม่มารู้ก็ลงโอ้คนนี้เราเอาโซลูชันเลยตัวคันคันมีไรเดี๋ยวหรืองาบ้าตีลานเนี่ยปัตเตอร์พิโอมาลิลี่เปลี่ยนพิโอมาพิโอเรมีคนมิวรีเลยก็ลงอ่ะมาตาเสียเลยว่าเว้ยไอ้รอแม่มารู้เลยชีวิตยายเต็มมาเลยโอเคค่ะเนี่ยจะมาเรื่องอะไรที่อาจจะอะไรที่สุดเนี่ยอะไรบ้างเลยส่วนที่ส่วนนี้จะเดียวไปจะมาเลือกที่ผมมาไปเปลี่ยนบีโร่เลยเดี๋ยวนักศึกษาดูเลยก็เลยเปลี่ยนบีโร่เลยหลายอะไรโอ้มาตายหายยากจีย่าจีเนาะยากที่สุดจะมาเลยอารมณ์เกตินี่เนาะเนี่ยเชิงลีเลยนักเรียนต่อไปอานาไปอันที่นี่ยากโอเคบ้ามาเตอันนี้เนี่ยวิปัสสนาเปียพอมีอาถรรพ์ตัวกูดูเออส่วนนี้วิญญาณเปียตัวกูดูเก่าหูสูสูดูกูเนี่ยไปวิจารณ์ไม่ใช่ทีนี้ยังผู้พิพากษาเนี่ยบางก็กู
ဤပါဆရာမြို့တော်နှင့်ဘုမာဆောင်ချက်ဘုဇောင်းနကရင်စား၍စိတ်မြလုံးစုံဘုံ37ဖြစ်ဖြစ်သမျှဝိနည်းရလူရကြပါစေ။ဘိင္ဝေဒီညာထွေသာတုတုညာအမြအမြလုံးမူကြပါဘော။သာဓုသာဓုသာဓုဥတ္တအမြအမြအမြယူတော်မူကြဘုသာဓုသာဓုသာဓုဥတ္တအမြအမြအမြယူတော်မူကြဘုနောသာဓုသာဓုသာမမိတ်ဆွေတို့ကျမ်းမာစိတ်ချမ်းသာ၍လူရာဆန္ဒများပြီးဝကြပါစေ။